ဒီနေ့သာသနာတော်နှစ်2563ခုနှစ်ကောဇာတေကရ1380ခုနှစ်တပူတဲလာပြီနေ2020ခုနှစ်ဖေဖော်ဝါရီလ10ရက်စနေနေ့ရှမ်းပြည်တောင်ပိုင်းကလောမြို့နယ်ဟဲဟိုးမြို့ထဲသိမ့်ဗဒမြားတောင်ဓမ္မရိပ်သာတွင်18ကြိမ်မြောက်ဆင်ကျမပြုလိုအပ်သောခြေခါဝိပဿနာ10ရက်အလုပ်ပေးတရားစခန်းပွဲဤ3ရက်မြောက်နေ့နာနေပိုင်းအချိန်ကာလဖြစ်ပါတယ်ဒီနေ့နာနေမှာတို့ယောဂီသူတော်စင်အပေါင်းတို့ကိုဟောကြားဖို့နှလုံးသွင်းထားတဲ့တရားကဒိဋ္ဌိကိလေသာအရင်ဖယ်ရမှာတဲ့လောကလူသားတွေမှာတဲ့အကောင်းအကောင်းကိုပဲလိုက်ရှာနေကြတာတဲ့ဘာကိုလိုက်ရှာနေတာလဲကိုဘဝကိုအချိန်တွေကိုလည်းအကောင်းကြီးလို့ထည့်သွင်းထားတယ်တဲ့နားလည်တယ်နော်ဟေးကိုနဲ့ဆက်စပ်ပတ်သက်တဲ့အရာတွေမှန်သမျှလဲအကောင်းပဲမျှော်လင့်နေတာအကောင်းပဲမျှော်လင့်နေကြတာတဲ့ဆရာတော်ကြီးဆုံးပါအဲ့တော့အဲ့တော့မှားနေတယ်တဲ့အကောင်းကိုလိုချင်တယ်ဆိုရင်အဆိုးကိုတည်အောင်လုပ်တယ်ဗါတယ်လေအကောင်းကိုလိုချင်တယ်ဆိုရင်အဆိုးကိုတည်အောင်လုပ်တယ်အဆိုးရဲ့အဆုံးမှာအကောင်းရဲ့အစာရှိတယ်တဲ့ဗါတယ်လေအဆိုးရဲ့အဆုံးမှာအကောင်းရဲ့အစာရှိတယ်ဒါဆိုရင်တို့အကောင်းကိုမျော်လင့်ရမှာလားအဆိုးကိုဖြတ်ကျော်ရမှာလားဒါနားလည်ထားဖို့လိုတယ်။သူသူကိုယ်ကိုခန္ဓာရှိတဲ့လူတိုင်းဒီလိုအခက်အခဲမကြုံလားကြုံပါလား။ဟေ့တယောက်တည်းကြုံတာလားလူတိုင်းကြုံတာလား။ပြောခဲ့ပြီးပြီဥစဉ်ဆိုတကားပိုက်ထားတာလို့။တရားထိုင်တာနဲ့မတူဘူး။ဟိုယောဂလိုလိုပါလိုလိုကြည့်နေတာနဲ့တူတယ်။ရွယ်လို့။ဆိုလိုတာကအဆိုးဆိုးဆိုတာလူတိုင်းလူတိုင်းကြုံတွေ့ရတာပါပဲ။နော်။အဲ့ဒီအဆိုးကိုရှောင်သွားမယ်ဆိုရင်နောက်ဒီတက်ကြီးတဲ့အဆိုးမရှိနေဘူးလားရှိနေမှာလား။မနေ့ကပြောခဲ့ပြီးပြီနော်။ဒါဆိုရင်တို့တည်းအကောင့်ကိုမျောလင်းရမှာလားအဆုတ်ကိုတီးအောင်လောရမှာလားဟိအဆုတ်ကိုတီးအောင်လောရမယ်ဆိုတဲ့အခါကျတော့နံပါတ်1တီးခံဖို့မလိုလားလုံပါလားဖြစ်လာတဲ့အခြေအနေကိုတီးခံပြနားလေတယ်နော်ဖြစ်လာတဲ့အခြေအနေကိုတီးခံနောက်ပြီးတော့အဲ့ဒီအခြေအနေကလွတ်မြောက်အောင်ယုံကံဗါတယ်လေလွတ်မြောက်အောင်ယုံကံတီးခံရမယ်ယုံကံရမယ်တခြားလားဝရိယလားဟိဟိမနေ့ကလည်းဦးစင်းတတိပေးနေပြောတယ်နော်ဒီလောက်ကတခြားအတွက်လားတန်တရာလွမြောက်ရေးအတွက်လားဟိဟိတန်တရာလွမြောက်ရေးအတွက်ဆိုတော့တာတာလေးနဲ့ရပါမလားဟိလွယ်လွယ်လေးနဲ့မရဘူးဆိုတာကိုတော့သူတော်ကောင်းတို့နားလည်ထားမယ်နော်ဗာတယ်လေဟိလွယ်လွယ်လေးနဲ့မရဘူးမြင်တာပြင်းပြင်းထန်ထန်ယုံကံနေမှတို့တတိလွမြောက်ခွင့်ရှိမှာနော်ကိလေသာထူတာကိုဗျဒါဆိုရင်တို့တတိအဆူအဆူကြုံနေတိုင်းစိတ်ပြရမလားဖြတ်ကျော်ရမလားဟိဟိအဆူဆုံးခံနေလေပို့ခက်လေဗျဗာတယ်လေဆိုဆုံးကနေလေပိုခက်တယ်လောကမှာဥပမာစကားလေးရှိတယ်လင်းခံနေရင်ပုံမောင်းတယ်ဗါတယ်လေဟိလင်းခံနေရင်ပုံမောင်းတယ်အခုလက်ခန္ဓာကိုယ်ကနာကျင်ကြက်ခဲမှုတွေအရန်ပြင်းထန်ပြင်းထန်လာရင်ဘယ်လိုလုပ်ရမလဲဒီခံဘယ်လိုလုပ်ရမလဲဟိအဲ့ဒီလိုအပြင်းထန်ဆုံးဖြစ်လာပြီဆိုတာအခြေအနေဆိုးတွေကြော်ဖြတ်ခါနေသွားပြီနားလေတယ်နော်အဲ့ဒီအဆိုးဆုံးအခြေအနေကိုဖြတ်ကျော်နိုင်ရင်ဘာကိုတွေ့မလဲအကောင်းရဲ့အစဒါဆိုအဆိုးကိုတီးအောင်လို့အကောင်းလိုက်မချာနဲ့မှတ်မိတယ်နော်လင်းခံနေရင်ဘုံမောင်းတယ်ဟိဆုံးခံနေရင်ဘုံနာတယ်ဗျဗါတယ်လေဆုံးခံနေရင်ဘုံနာတယ်ဟိနာကျင်နေတို့တွေရှောင်သွားမှာလားတီးခံမှာလားတီးခံစိတ်ကိုရှိရှိထားငြိမ်ငြိမ်ထားဘယ်လုံးမှထိန်းချုပ်လို့မရရင်အဲ့ဒီထိန်းချုပ်လို့မရတဲ့နဲ့စိတ်ကိုပဲတီးအောင်လို့အဲ့ဒီစိတ်ကိုပဲနိုင်အောင်ထိုင်နားလေတယ်နော်အဲ့လိုစိတ်ကိုနိုင်အောင်ထိုင်ရင်တီးခိုင်းရင်တီးခိုင်းရင်တီးခိုင်းနဲ့အဲ့ဒီအဆိုးဆုံးအခြေအနေကနေတဖြည်းဖြည်းနဲ့ပြီးရော့လာအဲ့ဒီအခါမှာစာပြီးတော့တရားထိုင်ရတာလွယ်ကူတက်တာသွားတာနော်ဒီအခြေအနေမဖြတ်ကျော်နေသေးသည်မသူသူကိုယ်ကိုခက်ခဲမရှိဘူးလားရှိမှလားဟဲ့ကောင်းပြီဒါဆိုရင်တို့အမြဲတမ်းကြိုးစားပြီးရုံကံဖို့မလိုလားလုံးမလားတချို့နေရာတွေမှာဒီနေရာမှာမာနာလေးတော့မွေးမွနဲ့နဲ့မွေးတင်သလားလို့ပဲဦးစင်းထင်တယ်နော်ဟိသူများတိတောင်လုံနေသေးတယ်ငါဘာလုံးမလုံနိုင်ရမှာလဲဒီလိုမာနာမျိုးမရှိသေးဘူးလားရှိသေးတယ်လားဟေးလောကထဲမှာတလွဲမာနာကြတော့ရှိတယ်လေအဲ့ဒီတလွဲမာနာကြတော့တို့တတရားနင်းလန်းငါလားသင်ယူစရာကိုမလိုဘူးအော်တိုတက်ပြီးသားနော်အော်တိုရှိနေပြီးသားဒီလိုတရားလုံအထောက်တော့ဟုတ်သူတို့တောင်တိအောင်လုံသေးတာငါဘာလုံးတိအောင်မလို့ငါဘာလုံးမတိရမှာလဲဟောသူတောင်ကြိုးစားနိုင်သေးတာငါဘာလုံးမကြိုးစားနိုင်ရမှာလဲလူချင်းတူတယ်ဒူလားတူသလားဟေးစားတာဝတ်တာနေတာထိုင်တာချင်းမဒူလားတူသလားအေးတူရသားနဲ့ तू ကဘာကြောင့်ပို့လို့နေတာလဲစဉ်းစားမယ်နော်တူရသားနဲ့ तू ကဘာလို့ကိုထက်တာနေရတာလဲဟေးသူ့လိုမျိုးကိုမလုံနိုင်သေးလို့ဆိုတာနားလေတာဗါတယ်လေသူ့လိုမျိုး
กูไม่เล่าไหนดูหรอกแต่ส่วนตู้หลุมอยู่พี่จริงกูเลยตู้หลุมไปจูซ่าไม่พอบ่กูเล่าให้ได้ล่ะเฮ้ดีหลุมมันดีหลุมเลดิกูใส่ตักกูฉีกขันทับพี่ดอจูซ่าให้ไม่อยากพูดล่ะอย่ามาล่ะเฮ้ก้าวมีอเมรันจูซ่าเนี่ยมั้ยเนาะดีนี้ส่วนเนเน่แค่มั้ยมะเน่คาส่วนเนเน่ปูแค่เปลี่ยนพี่แค่อุ้มเลยถ้าส่วนตีขันพี่ดอยงกันจ้าไม่พอบาได้เลยเฮ้นั่นเลยถ้าอเมเตย่าอติตีเตย่าอติสุดาล้วยๆเนี่ย ที่คุณสิดามาบูเนาะเฮ้เปลี่ยวแค่บีบีเฮ้กูมาตัดดีส่วนอ่ะวันนี้ส่วนอ่ะเราสิ่งเดียวดีเนี่ยมาทั่วโตดีเนี่ยมาอ่ะต้องช้ามาบ่มาบูลาหุ่นเดี๋ยวไรดีเนี่ยมาอ่ะต้องมาช้าเบน่าตัวอ่ะต้องช้ามาหรอเนาะแต่จังหวะกูยังใส่ตาส่วนอ่ะที่เราสิ่งเดียวกูเอ็ดดี้เชนี่สูดีเราพัจจ์เจ้าหนึ่งเดี๋ยวเราเย็นเสียงเดี๋ยวเราตีขันหนึ่งเดี๋ยวดีนี่เชดีเอเย่เชนี่ดีเนี่ยดีเชนี่สามีทั่วโพลเลยจ้าบ่เนาะ
ဖြစ်နေရတာလဲဆိုတဲ့အခါပြောခဲ့ပြီးပြီနော်တို့တတိမှာမှန်ကန်တဲ့အတိညာပြီးပြီးပြီမယ်မရသေးတဲ့အခါကျတော့အခက်မရှိနေဘူးလားရှိနေသလားဟဲ့အမကိုမဖယ်နိုင်သေးတဲ့အတွက်အခက်မကြုံနေဘူးလားကြုံနေသလားဟဲ့ဟေ့ဒီလိုအခက်ကြုံနေဒီအခက်ကြုံနေတဲ့ဆိုတာတခြားကြောင့်လားအမမဖယ်နိုင်လို့လားဟဲ့အမမဖယ်နိုင်လို့ကဲအဲ့ဒီအမအမဆိုတာတခြားလားထင်မြင်ယူဆချက်အမလားထင်မြင်ယူဆချက်အမ ဘယ်လိုထင်မြင်ယူဆချက်မှားနေတာလဲဆိုရင်တို့ကမိမိကိုမိမိငါလို့ယူဆွဲမရှိဘူးလားရှိသလားဟဲ့ငါလို့မထင်ဘူးလားထင်သလားငါလို့ယူဆွဲထင်မြင်ပြီးတဲ့နောက်မှာကိုယ်နဲ့ဆက်စပ်ပတ်သက်တာကိုလည်းသူလို့ထင်မြင်ယူဆွဲချက်တွေမရှိဘူးလားရှိသလားဟဲ့တခြားလားစိတ်ထဲမှာထင်းနေတာလားအဲ့ဒီအစွဲအဲ့ဒီအစွဲတွေမစွန့်နိုင်သေးတဲ့ရွေ့အဲ့ဒီအစွဲတွေဟာဘယ်မှာဖောင်းအောင်နေတာလဲဆိုရင်တဘာဝအရှိ
ကိုယ်ရဲ့ထင်မြင်ယူဆခြင်းအမှန်ကိုသိအောင်ဆိုပြီးကြိုးစားအားထုတ်တယ်အဲ့ဒီလိုအမှန်ကိုသိအောင်ကြိုးစားအားထုတ်တဲ့အခါကြားထဲမှာအဲ့ဒီထင်မြင်ယူဆခြင်းအမှားတွေမဖယ်နိုင်တဲ့အခါအခက်ကြီးကြီးတွေ့နေတာခန္ဓာရဲ့မူရင်းတဘာဝကအမှန်မဟုတ်လားဟုတ်သလားဟိခန္ဓာကအမှန်တဘောနဲ့တွားနေတာဗျာခန္ဓာကအမှန်တဘောနဲ့ပြနေတာ ဒါပေမဲ့ကိုယ့်ရဲ့ထင်မြင်ယူဆခြင်းမှားနေတာဒီခန္ဓာကြီးငါပိုင်တယ်ငါကိုငါငါဥစ္စာဖြစ်တယ်ချမ်းသာတယ်ခိန်မြဲတယ်ဒီလိုထင်မြင်ယူဆခြင်းမှားနေတဲ့အခါကျတော့အခက်မကြုံနေဘူးလားကြုံနေတယ်လားကိုကိုကိုငါလို့ထင်မြင်ယူဆခြင်းမှားပြီးကိုနဲ့ဆက်စပ်ပတ်သက်တာလဲသူလို့ထင်မြင်ယူဆခြင်းမမှားဘူးလားမှားတယ်လားဟိဟုတ်စောစောတော့ကရေလေကြောက်တန်းကနေပြန်လာကြွားတာတော့ဟုတ်ဘူးနော်စောတော့ကသွားတ
Uzin Yahu Angs will be Mongbia. Malay Mammy Bau to Mia Bialu da Diada. Edima Valida to the Lezuro. See Saint Sayma. To Miat, to Miani at it. To Miat, to the Bosan Litwa to ya. Valida the other Lezuro, Eddie, see Saint Awin Palma. Man can't low low later can she. Eddie man can lead him out, the commander of Yanira. Wokonsala line, Satan Jajali Vobia. Satan Jajali Yanira, using a wigani, cabogani, lambido, mean late. Didi Jaja Tabido Chi. Didi Jaja Taji de Kajaro. Dine Yogari, Jama y lazard in it today. Bulumia the Lezero, Nakonzili Otadi, Mienna. Oto Li Sangra and Nakonzili Otadi. Yanni Dagale, Stain Jajazo, oh. Tita Kama I Jama Ile, told Lazada, told Lazade net today. Now good old Yanni Dale, to my name, to Yang Yangli, a jay yanni, eh? Ejama using a keka. A keka in a Toto Jaja I genie me. Toto Jaja genie me, ma, the detamid, Nene Mamma Nola. Eran is in that. Tipo Taya, Toto Nemo, no lao, Titagama, a jay yanning, a bajon lello, teacher Gideka. The gay lumam hoda. A yogi tong tara. Baton tara, room? A yogi tong tara. Eddie, a yogi tong tara, Lulo, the gay matimbula tin the light. Ha, Lulo, the gate in a yo yo lula gong malila. Nale on your Arabia Camaro. Come on, Lizard, Wokonza Laddie will be the Chocholi Bo. Ovula Hodel. Timmy, you such a mabby de noma,
ဒီတိုင်းရသွားတာလားအတွေးဖြစ်သွားတာလားဘာကြောင့်လဲအတွေးဖြစ်သွားတာလဲထင်မြင်ယူဆချက်မှားလို့အတွေးဖြစ်သွားတာဘာကြောင့်လဲထင်မြင်ယူဆချက်မှားလို့ကောင်းပြီအဲ့ဒီမှာကိုကိုကိုပုဂ္ဂိုလ်ဝါပုဂ္ဂိုလ်တတ္တဝါရှိတယ်ပုဂ္ဂိုလ်တတ္တဝါရှိတယ်အဟုတ်ရှိတကယ်ရှိလို့ထင်တာတခြားလားအမြင်မှားလားဟဲ့မှန်ပါဘူးအဲ့ဒီအမြင်မှားကိုအကြောင်းခံပြီးတော့ဟိလာတယ်မလာဘူးဆိုတဲ့နောက်မှာအတွေ
ตะเกเลยมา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 
che amma go ma so nain di lu. Ba jang lo khen ni da le? Khen mien yu sa che amma go ma so nain di de e ka cha to akhe ma chong ni u la chong ni da la hi. Da so yin akhe ma chong chin yin e di khen mien yu sa che amma go pe po ma lu bu la lu ma la. E di khen mien yu sa che ma ni da go pe to po ma lu la lu ma la hi. Gang mi tu do gang lu. Ho di day ti su da ba lu khen mien yu sa che ma ni da le. Tando ka yo te ka yo paramata aphin tin sha si ni de khanda de. Badele paramata aphin tin sha si ni de khanda. Pingo mula tabawa asi khanda. Badele he. Edi pingo mula tabawa asi khanda bo ma duga belu lo ni da. Nga lo athi ma ni da. Mobula ho dala he. Nga lo athi ma ne ko ne seza ba de da go tu si de lo thi me yu swa che de ma ni de tacha la daiti a myin la he. Tiyalo atho de so de niya ma akhet chong ni de so da edi a myin ma go ma phe lo akhet chong ni de lo pyo khe bi bi no. Da so yin do de de tiyalo atho da akhet chong ni de ho di a myin ma go ma phe nei bu so yin vipassana nya a ji ma la a nau she phit nei ba la. Vipassana nya ye a nau she ma phit nei u la phit nei da la he. ဒါဆိုရင်ရှင်းသားပြီဝိပဿနာဉာဏ်ကိုမှအနောက်ရှက်ဖြစ်နေတယ်ဆိုရင်မဲ့ညာဖို့ညာဆက်ရောက်ခွဲရှိမှာလားရှိပါဘူးဟောဒီဟောဒီအမြင်မှခံနေတဲ့အတွက်ဝိပဿနာဉာဏ်လဲအာကြီးခွဲမရဘူးဝိပဿနာဉာဏ်အာကြီးခွဲမရတော့ဘာဖြစ်မလဲမဲ့ညာဖို့ညာမျက်မှောင်မပြုတ်နိုင်ဘူးပေါ့မဲ့ညာဖို့ညာကိုမရနိုင်ဘူးဒါဆိုရင်ဟောဒီဝိပဿနာဉာဏ်ကိုကာကွယ်နောက်ရှက်နေတဲ့ဟောဒီဒိဋ္ဌ
Mani ga cha ke de no. Amangu lai ma cha di ne. Amangu ayin di ang lo. Dilu biyo ke de no. Amangu lai ma cha di ne. Amangu ayin di ang lo. Amangu di ang lo bi peto lai ma so. Amangu mien dui kui ma si ula si ma la hi. Amang pe ma. Amang di ma. Amangu pe lai di ne. Da bie ne te. Ba pe ma le. Amangu cha chen di dua da. Na le de no. That's why any kilida, any deity kilida, a mere ma, do that, mamma, she will ask in the light. She look Canada, any deity can look a mamma di dida, padele, a mamma di lo, a ketjo dida, padele, a mamma di lo, a ketjo, that's why a kemma joche, hodi a mago, a yin pet ho, a kemma joche, a mago pet ho, okay, call me hodi deity suda, go kandama, belo dramo, you know, belo nea, you rather lay sudeka. Paramata apin, tensha sini de kanda gube, ngalu timi, such a mara, mobula ho de lahi. Tando kayo teka yo, paramata apin, tensha sini de kanda gu, ngalu timi, such a market, a miha, tachala, tekaya, deity lahi. Tekaya, deity, deity ga chosen a mudo, sita, good guy, no. Edi tema do, dini tialo, ato de niama, adiga, kanko, and now sheni de, thong mula, a yibiozo, tekaya, deity, badelehi. Tekaya, deity. Tekaya deitika, Mimi Kandane, Sesa Patete, Ya Alongo, Nalu Timmy, Yusache, Mabido, Ke Kubua Kukandai, Makonza Chimla, Gonza Chim, Gonza Angle Molobula Lo de Lahi. He Chini Gongin, John Dubi, so him, Makaymia Chimla, Kaymia Chinala. Eddie look Kaymia Chine, Didan Chine Sura, Tachala, Tadara Deity Lahi. Hot tekaya deity gani video Bwago came yet in this with it tatara deity dilo simba video pilara no ke kongi not a kuga balezo edilo Bwago came yet in it didan chine chanda chine edito looking some yaja
လောကိန်ဆောင်ရွက်တိမ့်မှာအစင်မပြေမှုတွေကြွားပြီးဘဝဟာဒုက္ခဒုက္ခတွေနဲ့ရှုပ်ရှက်ခတ်လာပြီးမွတ်ကျလာပြီးဆိုတဲ့အခါနောက်ထဘယ်လိုအယူဆွဲတွေထပ်ဖြစ်လာတယ်လဲဆိုဘဝကြီးတည်သွားတာဤတယ်ဒီလိုယူဆွဲရှိတာနော်ဘဝကြီးဘာဖြစ်တာဤတယ်တည်သွားတာဤတယ်နင်တို့နဲ့နေရတာငါဘာမှလည်းမထုတ်ဘူးနေတိုင်းစိတ်ဆင်းရဲစရာကြီးပဲကြုံတာဟဲ့လောကထဲမှာညီးတယ်စကားလုံးနော်မညီးကြဘူးလား
de la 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 no Nino Janga, Dokayo, Dido, Nino Nenga, I do do Nilo, my people, my pinna, who, Nale, a test, she's a manager, no, Dido, Nabo, I eat it. Oh, Luchinala, Dijina, Tachala, Osi, that date he like. Hoti, Bawakanama, Hoti, Lu, a use ready, Mashika, Ula, she get the lahi. Tekaya, Dati, Tada, Dati, Osi, that date, Osi, that date, Jado, Nene, a pit, Nere, no. Tua, Dota, say, Aji de Bogurima, Pieta, Mia, no. ตี้ตะตะตะเดฐิจ่าတော့หมုပ်ဘူးဗျလူတိုင်းလူတိုင်းမှာညှိတွယ်မှုအာကြီးရင်အာကြီးသလောက်ခိန်မြဲခြင်းတာပါပဲမဟုတ်ဘူးလားဟုတ်တလားကိုယ်နဲ့ပတ်သက်ပြီးတော့ခိန်မြဲခြင်းနဲ့ကိုယ်နဲ့ဆက်စပ်ပတ်သက်တဲ့အရာအားလုံးကိုလည်းခိန်မြဲခြင်းနဲ့ခိန်မြဲတယ်လို့အယူအဆရှိတယ်ဗါတယ်လဲခိန်မြဲတယ်လို့အယူအဆရှိတယ်ဒါကြောင့်လို့ဘောမနေ့ကတိတ်တိတ်ကြီးတယ်မနေ့ကပဲအခုနေ့နဲ့ဒူနေ
ตะเตะอย่าอารมณ์ขิ่มแย่ขึ้นน่ะบาเว้ขิ่มแย่อ๋องแล้วจู้ซ่าจ๋าดาบาเว้ไข่แย่เด้หลูแล้วถิ่นจ๋าดาบาเว้หมอบูล่ะหุดล่ะเอ้อตะชาลาตะตะระไดฐิล่ะเฮ้ตะตะระไดฐิเฮ้อะสิไม่มีมุเด้จู้เนี่ยด่าร่อตลอดเมี้ยๆผิดตาเน่เด้เนาะเฮ้อิมตันบวชมนต์จับพี่รอไปสู้ถั่วปอกดิไปนี่เด้ตูမျိုးดิมาเปียวลิเปียวทาชีเด้สกาเอ้อดิหลูမျိုးดิมาอายุซ้วยชีดาตีตั้วอิบาดิกว่าบาทุบุเด้ตะชาลาอุสิดาล
ตะกายะดิฏฐิอาจารย์ขันธ์ล่ะตะกายะอาจิเดตะกายะดิฏฐิอาจิอาจิเดอาคาจาတော့ငါအတွေ့ပဲတည်တာဗောမဟုတ်ဘူးလားဟုတ်တလားဟိတက္ကာယဒိဋ္ဌိအာကြီးတော့ငါအတွေ့ပဲတည်တယ်စဉ်းစားရင်လည်းငါအတွေ့ပဲစဉ်းစားတယ်တက္ကာယဒိဋ္ဌိနဲ့အတ္တဒိဋ္ဌိအတူတူကိုဗျာနော်တက္ကာယဒိဋ္ဌိနဲ့အတ္တဒိဋ္ဌိအတူတူဟိုနောက်ကနားဩလေလား ပြူပြီးတည်နေတာနားဩလေလားဒီထက်ရှော်ပြီးဟောဆိုရင်လည်းစကလုံးကတငေတန်းကလေးနာသွားနေအောင်မယ်နောင်နားလေကြနားလေကြတယ်နော်ကောင်းပြီဘယ်ကနေစပြီးအခြေခံတာလဲဆိုဟောဒီခန္ဓာကိုယ်ကြီးကိုငါလို့အယူဆွဲရှိတာကနေအခြေခံပြီးတော့ဆင်ပွားပြီးအတွေးမြင်မှားနေတာကိုပြောပြနေတာနော်ငါလို့ထင်မြင်ယူဆချက်မှားပြီးတဲ့နောက်မှာတွေးမြင်ယူဆချက်တွေဆင်ပွားပြီးမှားခဲ့တဲ့အခြေအနေတွေကိုပြောပြနေတာနော်တူတူကိုကိုငါလို့မထင်ထား
kaya daiti amin lai. Edi te kaya daiti ne atta daiti loka tema dong ne no. Atta ji de lu ma biola biola lai. Edi te kaya daiti ne atta daiti te chala adudu bela. Te kaya daiti ne atta daiti adudu. Kami dasun te kaya daiti atta daiti aji la de ka. Tui ko zinza yi le be dwe be zinza ma. Nga dwe nga pu di lu be zinza da bo. He pure so loke me so in le, pay to ever loke ma. Nga po, nga tue, nga po, nga ha, dilube. Gugu a chick can be do be senzara, no? Gugu a chick can be senzare, go to a chick can be do loke ne pure sode. Tu neko na peshin be do, sakapioji, the ditaji. Tu neko na peshin be do, sakapio de a kama. Hodi ada deity as you swear, achi de luha, go to a square be do, luya you got abia. The pack up chin it at Chinego, Piamido, Sansi Bida, Mashibu, Piamido, Lila, Tonda Bido, Edilu, Miawi Bida, Mashibu. Tu Neko, Nayau Sagapioji, Hodi, Ada Dati, a Chikami, Ada Dati, Achi, Hesuin, Aya Alo Le Bido, Tu Pekani, Yadi, two to a baby or daughter, no? Now on Ale Jayela, the Ditami Elahi, Eddie Achini at the Chala, Ada Dati Lai, Eddie Ada Dati, Ramomu, Achi Lavi, Zureka, Aya Alongo, now Pine Saint Chende, Aya Alongo, now Ramu Chine, Dilopilara, no? And I don't know, Hodi, a ya alongo, Ramuchin, a ya alongo, Pain Saint, a ya alonga, Nama, Daba, a Chamsiau, Dilu say that they pillar, no. Edilu say that they pillar, they catch up, okay, a ya alongo, Pain Saint, a ya alongo, ne, go, go, the Ramon, and put a dress way. Gaundale, Messenzaro, Magaundale, Messenzabu,
ကိုယ်အတွက်ပဲတီတော့တာဖြစ်တဲ့အတွက်လောက်ရင်လေကိုယ်အတွက်ပဲလောက်တော့မှာကောင်းမကောင်းသူမစင်းစားတော့ဘူးเนาะအဲ့တော့မကောင်းမကောင်းမစင်းစားတော့တဲ့အခါကျတော့အာကုသူလေသူကျူးလွန်တာပဲကုသူလေသူ့အတွက်ကောင်းမယ်ဆိုရင်ကုသူလေလောက်တယ်ဟေးသူ့အတွက်အကျိုးရှိမယ်သူ့အတွက်အမြတ်ကြံမယ်ဆိုရင်အာကုသူလေလောက်တာပါပဲတခြားလားအတာတိတ်တီအာကြည့်လို့လားအတာတိတ်တီအာကြည့်လို့အဲ့ဒီလိုကုသူအာကုသူကိုယ်အတွက်
Tidak kamala sejalan cahdi ya bapa mana? Pegu senda madele, apa senda mabo, pegu senda madele he, apa senda de muiin lete tiya kahat cahjang la ada de di lahi. Cahjang lo piasa ngah, oh nakati kato ngah, hobi ada dasi. Sedunia cahjang piasa, tiada tung nikai. Piasa ngah tu ye lete bo ku mimuli nengi kau tinggi do, yahan niku piat, yahan dohre. Hodi piasing a tuye lebo ma si de lete komboga mi mo ye de. Hodi nate ni dang a du si de mahabatui mi jiye mi mo ye nai shen lu si pega mia de le. Yani go mire no. Yani ga pia mi do pide shin pia. Hodi nate ni dang yuzana nate ni dang a du si de mahabatui mi jine sa yen de. Shin pia lete kombo ma si de mi mo ha. มีมงลูกพี่เสียไม่ใช่เราเอาเอ็มดันเนี่ยบาร์ดเพียดิลูกชาวดาดิลูกชาวดาเนาะถ้ากูอุปมาคำวิโดพี่เสียงอ่ะพี่เอ็มเบียร์เลยเชิดได้ดูฮอดีตุกดีบงบัวกันเนี่ยสุดที่มันเนี่ยเกลื่อนตัวจะวิเดปกุตัดวารีฮะฮอดีตุกดีบงบัวพี่เอ็มบีโดพี่ดีลาพูสุดาเอ็มดันเขยันเดียดฮอดีลูกตุกดีบงบัวพี่เอ็มบีโดพี่ดีลาพูสุ พี่ตีลาจาเดปกุฎิอาฮอดีเลตเต้ขงบมาสีเดมีมงลาวเบสีเดเชิดารูเดนาเลเดโนถ้าส่วนตุกดีบงกูเนเนเวลาเดส่วนเบกุมยามยาตัวดาเลอเปโดกดีกุมยามยาตัวดาเบกุมยามยาตัวดาเลฮีอเปโดกดีกุมยามยาตัวดากองบีเอดีอเปโดกดีบงดิวมยามยาตัวเดเลตเต้เตยขังฮันเตชาลาอาดาเตติลาเตชาลาเตกายาเตติลาเตกายาเตติอาดาเตติลุพโยเคเดโน อ่ะดาสุยนโดดเดอเปจ่าเดอเปจ่าเดสุดาเดทีสีนี่โลเปจ่าดาโอ้เดียโลเดียโลอัตโตเดเดียโลอัตโตเดสุดเนี่ยมาเลยอามาสิโกมติบูสุดาเตชาลาเดทีขันนี่โลละเฮเดทีขันโลอามาเมติดาเอดิโลอามาเมติเดอข้าเจ้ารอเฮเอดิเดทีอัติเอดิเดทีอัตตาเอดิอัตตาเดทีอาจิเดอข้าเจ้ารอกาวนามะกาวนามะสินสาวจอมจามิจัญญาลงมิลอยามะลงมิลาลงมาละเฮ ถ้าสมัยเปรี้ยเลยมาจัดตัวหนึ่งเวลาจัดตัวหนึ่งพอถ้าสมัยเปรี้ยจัดอะไรแต่ชาลาได้ทีละเฮได้ทีสี่โลเปรี้ยจัดตัวรับเปล่าเนาะถ้าจังเลยเอ็ดดี้ได้ทีได้ทีกูเผยทบมาลูลาลูมาไล่แต่ยี่จีเดียบอกว่ากูเส้นไม่ใช่อ่ะบอกว่ากูเอาตั้งใจอ่ะนิมิวส์ตรงเนี้ยสวยชาเดลเลตเตียข้างหาฮอดีอาดาได้ทีน่าเลยเนาะบ้ากันสวยชาได้เลยอาดาได้ทีไม่รู้สวยชาเกิดอะไรสุดเด็กอ่ะดูตัวเราเขาเนาะจะมองไม่เห็นสัตย์ยันน่าเ
ฉันตาบีเมเลตูอ่ะไอ้ปิสิโหสาดิปีกันหลุดันพี่รอสวนเจดาสิดาล่ะตูอั่วเป้ตึกไปแค่ดาล่ะหิห่ออัตตะอาจิรอเบ่ด้วยเป้ติดาแลตูอั่วเป้ติดาเนาะตูอั่วเป้ติดาဖြစ်တဲ့အတွက်ဟေးသူများကိုလည်းမပေးရဲ့မကမ်းရဲ့မလူရဲ့မတန်းရဲ့မစွန့်ရဲ့ကိုကိုတိုင်လည်းမစားရဲ့မတောက်ရဲ့ဂုံသွားမှာကြောက်ဂုံသွားမှာမြေရနှမျောနေတာကောင်းပြီအဲ့ဒီလိုဒိဋ္ဌိဟာဘာလို့အာကြီးနေရ ไอ้หลุไอ้อาจิจิบาเจ้าพะยะดาเลยสุดะอะคะตูเยนอกมาตนามาสิบูละสิดะล่ะหิไตฏิกะงาลุเทเมยูซาเจมาพี่ดอกูเนเสสะปัตเตเตอะยาดิอาลองโหลฉิมุญิตวยมุสุดะมาสิบูละสิดะล่ะหิตะชาลาตนาล่ะหิห่อไตฏิเนตนาไอ้ดิไตฏิเนตนาป้องเนอะคะจะดอตะชาลาอซวยผิดตวาดะล่ะหิอซวยผิดตวาดะมะเปยเยมะก้านเยมะลุเยมะตั้นเย ซวยดายูยูซวยดาล่ะง่าหาสุบีซวยนี่ดาล่ะงาซวยงาซวยเนาะไต่จ้องเสียก้าวน่ะเนาะเออตอดิยาบုံน่ะไอ้อซวยไดฐิซวยนี่เนี่ยไดฐิเฉยขันมีซวยเดอซวยเนี่ยตีတော့บ่ผิดตัวดาเลยคุยผิดตัวดาเปียบ่ผิดตัวดาเลยเฮ้คุยผิดตัวดาเนาะดีโลตาตะกะดิไม่ชิวล่ะสิดาล่ะหิอเปรีบုံน่ะเอเปรีบုံน่ะเอเปรีบုံน่ะเปียวหลุโตดิยูนี่บีตีๆชาๆจีบ่าวจ้องเสียก้าวดาเลยเนาะจิบုံน่ะบ่ผิดตัวดาเลย
တကောင်နဲ့တကောင်ကြီးနေငယ်ညင်စားအမဲ့တောင်းအမဲ့ဘာမှမသိဘူးအောက်တန်းအင်မတန်ကြတယ်ဘဝအဲ့ဒီလိုအောက်တန်းကြတယ်ဘဝကိုဆွဲချတာတခြားလားဒိဋ္ဌိလားဖြစ်ချင်လားမဖြစ်ချင်ဘာလုပ်ရမလဲဒိဋ္ဌိပြုတ်အောင်လုပ်ရင်လုံထမလုံထရင်ကိုယ့်ဟာကိုစဉ်းစားကဲ เจ้าเสียมากองลากองตะไลอู้ยาสะจูมาซี้ติเดเนาะอเปเลบ่งอเปเลบ่งโตติติดีนี่โตน่ะไม่ใส่ปูโลทินนี่ดาเนาะโตต้วยแน่มาฮอดที่กองไม่ใช่เหนียวล่ะใช่เหนียวล่ะตะชาลาไดทีล่ะเฮ้ไอ้ดิกองไม่ใช่เหนียวใส่ชาบ่มล่ะเฮ้อู้ยาสะจูมาซี้เดมาต้องหยอดติตาตะมี่ดิไม่ซ่ามาซุโลเลี้ยงหยอดดิไม่ซ่ามาซุโลง่าอั่วง่าตาง่าหาง่าพูง่าอุษาซ้วยพี่ดออลีดิโค มันไล่ตะบัดดิลุ้งย่องตีได้ไอ้ขาบาเพตัวไอ้ดิยาสะจูဝင်ปอกตะกาเบ้นน่ะมาปိတ်ตาဖြစ်บาลุปိတ်ตาဖြစ်ไดฐีขันลุปိတ်ตาဖြစ်นี่ล่ะบาดิเลเอ้ยเอ้อดองาลูโกโกโกอยู่ซ้วยพี่ดอกูเนี่ยเสร็จซะปัดตะเดไอ้ห่าดิแลงาตางาสนิงาเมยงาซี้บัวมาซวยอูล่ะซวยตะล่ะเฮ้ยอยู่ๆซวยตาล่ะอาจี้จี้ซวยท่าตาล่ะเฮ้ยตาซวยท่าดาเนาะบะลุซวยท่าดาโด ပလောက်ဆွဲထားတော့ဆိုတော့ကို့မှာတန်ဖိုးစီတဲ့ပစ္စည်းလေးများထားတာရှိသွားမယ်ဆိုရင်ဖြောင်းဖြောင်းကိုမသွားနိုင်တော်ဝမခါအသေးတာနဲ့အိမ်တကားကမပိတ်ရသေးတာနဲ့မော်ဘူးလားဟုတ်တယ်လိုက်တခြားလာဆွဲထားလို့လားဟိဟိုးသွားတဲ့နေရာမှာအလူအိမ်မှာဟင်းကောင်းကောင်းကြွေးပါတယ်ကြက်သားဟင်းတွေဝက်သားဟင်းတွေကြက်ကြန်းနာနာကြွေးစားမယ်လှုပ်လိုက်အောင်အိမ်ကတစ်တိုင်တော်မခါရတာတတိယလဲအောင် สามเอลุเลอุนติไดมาไปแค่ดาตริยาเลอุผ่องล่ะผ่องครับดีบัวมาเลยไม่หลุดละไอ้ดิอซวยนี่เนี่ยตีทวาจีบาผิดทวามาโตกูอ่ะกูပြောดาเนาะสิ้นซาสิ้นซาเนาะจောက်เสียก้องเลยเกยาสะจูก็ไอ้ดิตะเท้มาต้องหยอกไอ้ดิซี้เต็มมาต้องหยอกปိတ်ตาผิดทวาดาเนาะไอ้ดิเล็ดเตก็ตะชาลาไดฐีล่ะไม่ใช่ครับโอ้ตรอก้องโนเสร็จพี่รอตีๆจาๆสิ้นซาจีโหมาอสัตตะตะโตเทวตะโตไม่ใช่ปูล่ะใช่ตะล่ะ เฮ้ไอ้ดิไดฐิอัตตไดฐิอาจิลายเกจิมะก้องมุกันบลาฏิจุลွတ်နိုင်တယ်လေပင်ဇာနာတတိယကံအောင်จุลွတ်နိုင်တာကိုပြเนาะอสัตตตาจิဖခင်မตักခဲ့ဘူးလားตักခဲ့တယ်လားตักခဲ့တဲ့ခါကျတော့ไอ้ดิกันเนี่ยเบကိုယောက်သွားတာလေအပေကြသွားတာဘေကိုယောက်သွားတာလေဟေ့ငရဲကြသွားတာเนาะဒါဆိုရင်ငရဲတဲ့တရိษံเนี่ยပိတ်တာတဲ့ဟောဒီไดฐิခံနေရင်အဝေလာနေနေလေးလားဟေ့ပါဗျာไดฐิခံနေရင်အဝေလာနေနေလေးလား ဟုတ်ဒါဆိုရှင်းသားပြီအပေချချင်းရဲ့လက်တဲ့တရားခံဆိုတာတခြားလားဒိဋ္ဌိလားဟိဒါဆိုတို့တည်းတည်းတီအောင်လှုပ်ထားဖို့မလိုလားလို့မလားတီအောင်လှုပ်ထားရုံနဲ့နာဖယ်ထုတ်ထားဖို့မလိုလားလို့မလားဟိဟာစဉ်းစားစဉ်းစားเนาะအဲ့ဒီလိုကိုဘွားကိုအောက်တန်းကြစေတယ်ဟောဒီကိလေသာကြီးအတွင်းထဲမှာရှိနေတဲ့ရေဒီဘဝမှာလဲအမှန်ကိုမသိနိုင်ဘူးတည်တဲ့အခါမှာလဲအပေစိတ်မချရဘူးတည်တဲ့အခါမှာလဲအပေစိတ်မချရ
Mali chao siya kao ne no. Nga nga ne, te nga te nga ni ta, ti ti cha cha sin sa ji. Tai chao siya kao ne yan tu yi bia, ba de le? Tai chao siya kao ne yan tu. Tu de de ya, e da ma mi bu, hi, ni chan ta ne so, nga la. I. Gogo ma tu miya, e lo chi mua ji wala, hi, ni la de le, nga la. Ta rong yi ma chua de bu. Ta cha la te mi u sa cha ma ni da la. Eddie Atemai Kudanama machine, Ula Shinidala. She nay a belivane, Nini Dala, we dala. Jele Pidanina, eh? Wetle Palupininado, Lady Shinilo, Vasinilo, Jele Pinine, Wetle Pinine. Oh, Takataka, Nedo, I mean, Willie. Takamari, I ain't name when they would dance if we take our common tails, have we to any other. ဒီနေ့ခေတ်တော့နေသွားပြီမရှိတော့ဘူးเนาะကြည်ကြည်အဲ့ဒီဘဝတွေကမရောက်သွားနိုင်ဘူးလားရောက်သွားနိုင်တာတိတ်တရားယဟန်ကြီးဒီတင်ကားဆွဲပြီးတန်းဖြစ်သွားတာเนาะဒီကနေ့ယဟန်ကိုယ့်အကူလည်းပြောဦးမှာသူတို့ကောင်းတို့ကြည်ပြောလို့ပဲရမှာဒီနေ့ယဟန်မနက်ခါတန်းဒီနေ့တထေးဟောဒီဒိဋ္ဌိကုသန္တာမှာရှိနေသည်ဘယ်လိုမှစိတ်မချရဘူးဆိုတဲ့အကြောင်းကိုပြောပြနေတာเนาะ
ဒါဆိုရင်တိအောင်လှုပ်ထားဖို့မလိုဘူးလားလို့မှာလားဖေထုတ်ထားဖို့မလိုဘူးလားလို့မှာလားဟဲ့ကောင်းပြီသူတော်ကောင်းတော့ဟောဒီဒိဋ္ဌိကိုလက်ခံထားစရာမကောင်းဘူးဖေထုတ်ထားရမယ်အဲ့ဒီဒိဋ္ဌိကိုဖေထုတ်ပြရမယ်ဆိုတဲ့အခါကျတော့အဲ့ဒီဒိဋ္ဌိဘယ်မှနေတာလဲလို့ဒီဖို့မလိုဘူးလားလို့မှာလားအရေးမကြီးဘူးလားကြီးသလားဟဲ့ကောင်းပြီဒိဋ္ဌိဖေခွာဒိဋ္ဌိပေါခွာဒိဋ္ဌိဖေမှာအမှ
ตะกาไม้นาเกเรเนาะก้าวมิเอ้อนาเกเรนาเอ้อดินาเกไปมั้ยไต้ถิเบมานี่ดาเล่ลุไปไปไหนๆติบิล่ะติบ่ครับโอ้เปาะตะกาไม้ดีหลุมมาป่วนน่ะเปียเอาบุล่ะไต้บีเปาะบีหน้าถองสีเปาะนองเมสีเปาะนองเมบาลีษาลงนี่แท้เปาะหิงอังกฤษสกาหน้าถองอ่ะดาแท้ๆบาดิเล่ อังกฤษสกาโหอังกฤษสกากะเนเนอตุ้ยจ่องชี้เดซอตะลงตะเลมั่นมิยองวะพี่รอชี้ลุยาติเดหอบูล่ะเอ้ยบาลีษาเบเนเนที่ตุ้ยมูเนรอชี้เปาะนองเมชี้เปาะนองเมตะยัตตาพี่ตัววาโลตามี้เปียนตัวบาอีเปาะเนจองแลไม่ติไอ้เมซอไงตัวแลไม่อยากอะปัวทะทะอ๋อน้าเลลาซอแลตะลงมาน้าไม่เลยแกอะแคจี้หอบูล่ะหุตะไลเอ้ดิโลไม่เผียวซอเมไล่ผีไล่ไม่กังนากังตะล่ะ อคูเปียวดาหน้าฮ้อแลล่ะหน้าไม่เลยหน้าเลยอ๋อฮ้อมาเสร็จตะไหนเว้ยทูๆฮ้อมาเว้ยดิฮ้อไหนเด้ตะเกฮ้อไหนเด้งะไตกะตะบูเอ็นซูอาตะแข่อาเซียตะลงตอกวิเตะล่ะดาไต้ที่เบมานี่เด้ลูกอะยังติอ๋องลุบพุ่มะลุล่ะลุมาล่ะ กุตันตามาไตฐิไม่ศีบูศีเด้สู่ดาอะยังติอ๋องลุบพุ่มะลุล่ะลุมาล่ะเฮ้ไตฐิเผ่เผ่สู่ได้เนี่ยมาตุศีเด้ศีมันติมาเผ่ลุยามาบ่บ่กูล่ะหุตะไลดาส่วนก้าวมีตรอก้าวโตไตฐิเบมานี่ดาแลสู่หิงขันธามาหุบพี่ขันธาก็เป็นน่ะบ้างาบ้าไอ้ดิขันธางาบ้าก็บ่าดิเลยรูปะขันธาเวทนะขันธาสัญญะขันธาสังขารขันธาวิญญาณะขันธาเตยะสังขารนี่อยู่นี่ เนาะแกรูปะขันธาเอ้อตาฉาละยุคตะยะไลยุคตะยะครับแกก้าวมีฮ้อดิมาเวทนายุคเวทนาติญญาติงคาระวิญญ์ไม่ศีบุล่ะศีตะล่ะเอ้อน่ะก็อนุปัตตนะเนี่ยเป็งช้าเมย์สู่กายานุปัตตนารูปะขันธาก็ชุบว้ายเองกายานุปัตตนาเวทนาก็ชุบว้ายเองเวทนะขันธาเฮ้นอกพี่တော့ตีตาก็ชุบว้ายเองวิญญาณะขันธากั่วก็สิ้นซาขันธาเป็นน่ะบ้าง อนุปัตตนากะเป็นน่ะบ้างเฮ้เวทนาโยเวทนาเสยธรรมดิโลอนุปัตตนา4บาไม่คว่ทาหูล่ะคว่ทาตะไลเอ้อดิขันธา5บาหาตะฉาลาจี้เสียล่ะจี้เสียครับตะฉาลาชุเสียล่ะชุเสียครับอชุขันธ์ล่ะอชุญาณล่ะชุขันธ์ครับอชุขันธ์สุกระเดกะจี้เสียล่ะจี้ดาล่ะจี้เสียครับมีนเสียล่ะมีนดาล่ะมีนเสียครับ ဟောဒီခန္ဓာ၅ပါးကအရှုခံဗာတယ်လေဟေ့ခန္ဓာ၅ပါးကအရှုခံခန္ဓာ၅ပါးကအရှုခံယုတ်တရားဒီနေ့ရှုပွားနေတဲ့ကာယ ानु ဘသနာဆိုတာတခြားလားအရှုခံလားအရှုခံကိုဗာနဲ့ကြည့်ရမယ်ညံနဲ့ကြည့်ရမယ်အဲ့ဒီခန္ဓာ၅ပါးကိုဗာနဲ့ကြည့်ရမယ်ဗာနဲ့ကြည့်ရမယ်ညံနဲ့ကြည့်ရမယ်ကောင်းပြီဒါဆိုရင်ရှင်းသပြီတို့တည်းတိဋ္ဌိကခန္ဓာမှာလည်နေတယ်ခန္ဓာမှာလည်နေတယ်ဆိုတဲ့နေရာ
ไอ้ดิอสุขังโกตุกะเบลุเมียนน่ะงาดิโลเมียนน่ะดิโลเมียนน่ะเบลุเมียนน่ะโหงาโลเมียนน่ะไอ้ดิงาสุดาไอ้ดิโลงาโลเมียนนี่แต่อเมียขันธาเพ่มานี่ดาล่ะญานเพ่มานี่ดาเพ่มานี่ดาอยู่ท่าดาโหญานเพ่มานี่ดาอยู่ท่าดาโหตุ้ยขอจั่นซีได้สိတ်เท่มานี่ดาอยู่ท่าดานาเลยเนาะตุ้ยขอจั่นซีได้จั่นซีมุจั่นซีมุตุ้ยขอมุอาลองเท่มาอะยินวนพี่ดอนี่ดาอยู่ท่าดาอเมียมานี่ดา ဟောဒီအတိညာဘက်ကိုအတိညာဝင်ခွင့်မရအောင်ဟောဒီတွေးခေါ်ကြံစီမှုတွေကြားတဲ့မှာနေရာဝင်ယူထားတာဗျနားလေတယ်နော်ကြည်တဲ့ဘက်မှာနေရာယူထားတာဘယ်ဘက်မှာနေရာယူထားတာဒါဆိုရင်အမြင်မလားအမြင်မလားဟေးအမြင်မလို့အမှန်မသိတာဗါတယ်လေအမြင်မနေလို့အမှန်မသိတာခင်ကောင်းပြီဘဝခန္ဓာကိုတို့တည်းတွေထင်မြင်ယူစားချက်ဘလောက်မှားခဲ့တယ်လေတို့တည်းတွေမွေးကြဲကဒီကနေ့ဒီပြောင်းလဲလာတဲ့ခန္ဓာကြီးကိုပဲငါလို့ မထင်ဘူးလားထင်သလားငါလို့ထင်မြင်ယူစားချက်မရှိဘူးလားရှိသလားဟာငယ်တော့ကလေငါကြည့်တော့လေငါ
Akule, nga. He jama yimagonglo ayate lay, eh? Nga, ngao, way we don't know, can you say ja? How do you know? Dilomaswe ulaswe tatala. Kanda matentaula tenatala. He did a kajado, nga de, a longo belupi, a congo beluta, beniama belu milk, the chudido si debia, no. The chala ngala. Ha, ji. Hodi, Boa Kanaji, young lady, the Boa Kanaji, go, Nalu, Noga, Limitin, the Latin, the Chala, Dati, and Milahi. Ho, ho, ho. Ji, Boa Kanaia, Titi Chacha, Sizaji, Eddie, Nalu, Tingede, Kanajiga, Timenida, La Pion Lenida. Now, Naleda. Oh, Ubamabo. A tease, a semi Buarabo, no. A tess, a ne laudonga, a yuene, a tenness, a yue, tuella. Balo Maduda lay. Pyong lay kebi, bo, Pyong lay ni kebi, no, Pyong lay ni lo Maduda. Eddie Pyong lay toakede, yodi bogue, duga, belumina lay. Ade, Pyong lay toake be de yagule, nalum sweat out last way tatala. He nge donga lay ngade, Johnny donga lay ngade. A good then say lawya la de kale, nga, dilumazone will last way neither. Puankana, the shallow, the pee pee ne, nga lo, thank by ying, nga lo, timmy, you such a mine mine. Boa Kanaji, the Pippi Ulada, Bai di Do, Nadi Tai, Kari Kai, Sabine Pu, Nase Ayue Badi, the La Kong Kabila. She need a la Pyong Le Dwa Kabila. Pyong Le Dwa Kede, Hodi Kanaji, Gube Duga, Nalu Tabido, Matin Taula Tinadala, Tachala, Dati Amin Lai, Dati Amin, Dazuin, Dati Suda, Tachama Nidala, Saifa Manidala, Tachama Nidala, Asunya Pemanidala. Asunya Bema Nia Utada Bia. Bevama Nia Utada. Kami doesn't do the gondo Eddie Kung Wigereka Diganeti. The Pippi Ayue Yala de Kana Gule Nalu Timu such a man. Mamaula Manidana. Eddie Lutimu such a mavido. He Kana go at this a quavi jimes or de Kale. Nalu Mapipula Pinit the lie. He Eddie Lung Nalu Timu such a Wigereka Diganeti Ayue di Piangla de Kanama. But in a poesita the lay. Sambi. Mwenye, chede, lete, toa. Asashi de tozen nako tada, mashibula shidala. Eddie tozen nako tada, poesi, pausa, poesita de hodi kana jigube, a tese, nalu tabido, timu, such a mabi, masue, ula sue de lai. Tisabin, baduzabin, nazabin. Jut toile me a kumwe doma. No, no. Miala nela. Dina baduna. Pantad and Naga Badunaga the Nakabudu lay. Did not a good day, part a good day, isn't that you know? Gigi, Nari, Nari, Tanit, by Italian Naro. Let the Nya lobby down, ma'am, Manya lo de Tema, me too, lo giri paid. Nya be lolly, top. Nalle de Lobonga. Paredo. Nalle de de Gi Eddie, Nya lolly de let de let. Nga lo lay miswene, last winter. Ha, Badu Miazido, Badu Nakondo, Badu Guru, Badu Chido. Oh, the Gollong, Guago me. Midi, Midi, Belu Pido. Nga, that's who Badong Bakke. Nga don't nake, Dati don't, Dati K. Dilum sweat out, last sweat out the light. Eddie Timu such as sweat out a mana, a manahi, a mari, mari, Eddie a makani look. Amma Madira. Barele? Amma Kanilo, Amma Madira. Eddie Amma Kanilo, Amma Madira, Dodere, Dine, Tiatina, Ketnit, Habia. No? Ketbido, a ketjomi, Nyamadeta, the Chala, Amma Kanida. Shene, no. Zinaji, but what a Shanopia, Miss Zinaji, Messu, Nalu, Tinbe Tate, Kana, Guji, a Dimenida, La Pion Lenida. Oh, the gay long, Nada, the gay she day, Nada, the gay hot day, Nada, the gay she day, so. Who attendness here as they loan and gain a janja mama chocho la la Eddie ma dan habala ma pion duane do detail ma uduane do dan bout tamile we dream me cheta hile needing dream me ya la talu ya lai paluma ya dale nga mama sita abia the bawa name young lady de kana belu young lady de kana le the bawa name young lady de kana jibia tau dua nga lu timi such a mani da no Ero, Edilo, a macalo, a mamadibu, a mamadido, nyamadebu, nyamadedo, a ketchup, shene, no? Nalede, no. That's when Eddie nga, nga, so de, a sway, pioto bumalula lumala.
တထိုင်သေးတော့ပြုတ်အောင်မလုပ်ပြနေဘောဗျာနော်ဗာတယ်လေတထိုင်သေးတော့ပြုတ်အောင်မလုပ်ပါနဲ့ဖေထုတ်ထားရင်ဦးစင်းကျင်납ပါတယ်နော်ဗာလုံထားရင်ကျင်납တာလေဖေထုတ်ထားရင်ကျင်납ပါတယ်ပြုတ်အောင်မဖြုတ်လိုက်ကြနဲ့ဟောတော်တော်အဆွဲအကြည့်တယ်နော်ငါကငါကိုပြန်ဖြုတ်ရမှာနားလေတယ်နော်စဉ်းစားကြည့်စဉ်းစားကြည့်ခန္ဓာမှာအဲ့ဒီအယူဆွဲမရှိဘူးလားရှိသလားဟဲ့ကဲကောင်းပြီသူတော်ကောင်းတို့အဲ့ဒီလိုတို့တတိဘဝဖြစ်စဉ်တစ်ချောင်းလုံးမှာဟောဒီခန္ဓာကြီးကိုငါပဲလို့ယူဆွဲခဲ့တဲ့ခန္ဓာကြီးတဖြည်းဖြည်းနဲ့အိုမင်းရစ်လျော်လာခဲ့ပြီစဉ်းစားကြည့်စဉ်းစားကြည့်အဲ့ဒီပြောင်းလဲမှုဖြစ်စဉ်တွေဟာတကယ်ငါတကယ်ရှိလို့လားငါထင်ထားယုံတဲ့တဲ့လားဟဲ့ငါတကယ်ရှိတာလားထင်ထားယုံတဲ့တဲ့လားဟဲ့ငါရှိနေတဲ့အတွက်ငါလို့ထင်မြင်ယူဆချက်မားတဲ့အခါဘလို့ဘဝကိုဘလို့ချေလေချေလေခဲ့တယ်လဲဆိုတဲ့အခါလှုပ်တော့ဘသူလှုပ်တယ်ငါလှုပ်တယ်ပြောတော့ဘသူပြောတယ်ငါပြောတယ်ဟေးခံစားတော့ဘသူခံစားတယ်ငါခံစားတယ်ဟောဒီဘဝခန္ဓာကြီးတဘဝဖြစ်စဉ်ကြီးကိုလည်းငါပိန်တယ်ဒီလိုလာတာဒီလိုလာတာနော်တခြားလားဒိဋ္ဌိရဲ့အယူဆွဲတယ်လားဟေးတခြားလားဒိဋ္ဌိရဲ့စွန့်ရည်တတ်တယ်လားဟေးနားရှုပ်သွားမှာဆိုလို့ထဲမှာပြောတာဗျာနော်ငါလို့ယူဆွဲဖြစ်ပြီးတဲ့နောက်လှုပ်တော့ဘသူလှုပ်တယ်ငါလှုပ်တယ်တဲ့ခံစားတော့ဘသူခံစားတယ်ငါခံစားတယ်တဲ့ကာရကအတ္တဝေဒကအတ္တတကကြီးတံမီအတ္တနိဝာတိအတ္တဒီလိုအတ္တတွေအတ္တတွေဘဝတစ်ခုလုံးကိုလွမ်းချုပ်ပြီးတော့ဟောဒီဘဝတစ်ခုလုံးမှာငါပိန်စင်ရေးငါယက်တိရေးငါဆန်ရှင်တန်ရေးအဲ့ဒီအတွက်ငါနဲ့ဆွဲပြီးနေကြတာအမှန်လားဟိဟောကြည့်ခုတိတိကျကျအသေးစိတ်စဉ်းစားကြည့်ဟောဒီ32ခုထာတာတော့ဟောဒီအသေးစိတ်ခန္ဓာတစ်ခုစီရောတို့တတိငါလို့မဆွဲထားဘူးလားဆွဲထားသလားငါလို့ဆွဲထားပြီမဲ့ငါထင်တဲ့အတိုင်းဖြစ်တာလားပြောင်းလဲနေတာလားဟိတကယ်လို့ငါတကယ်ရှိတယ်ဆိုဒီစပင်းဘာကြောင့်ဖြူသွားခဏပြောတယ်နော်ဒီစပင်းဘာကြောင့်ဖြူတာပြောင်းလဲနေတဲ့တဘာဝဖြစ်စဉ်ဗါတယ်လေပြောင်းလဲနေတဲ့တဘာဝအဲ့ဒီတဘာဝဖြစ်စဉ်ကြီးကိုငါလို့တုတ်ကထင်ပြီးတော့စွဲနေကြတာဗျငါလို့ထင်ပြီးတော့စွဲနေကြတာမလွဲနေဘူးလားလွဲနေတာစပင်းကလည်းအချိန်တန်အရွယ်အချိန်တန်လို့ရှိရင်သူ့အနေနဲ့သူမဲရကနေဖြူလာမှာပါပဲမဟုတ်ဘူးလားဟုတ်တယ်လားဒါပေမဲ့အဲ့ဒါကြီးကိုတို့တတိယငါလို့လိုက်လို့တဲ့အခါကျတော့ပူပြီးတော့မရှုပ်သွားဘူးလားရှုပ်သွားသလားဒိဋ္ဌိကသူတစ်ခုတည်းလားတဏပါသေးသလားငါစပင်းတဲ့ဒီလိုအဖြစ်မျိုးတွေမကြုံချင်ဘူးပေါ့လှချင်တယ်ပေါ့လှချင်တဲ့အခါကျတော့တက်ခဲနဲ့ထမင်းရင်နေပြီးတော့ဆိုးပေါ့အခုခေတ်ကတော့ဆိုးဆေးပေါ့အရင်တော့ကတော့ဦးစင်းမှန်းကြည့်ပါတယ်လူတွေစပင်းနဲ့ဆေးဆိုးတယ်ဘာတွေနဲ့ဆိုးတုံးဆိုတော့ငယ်တုန်းကเจ้าหนี่ตรงอ่ะทําไม่ยินเนี่ยตักแค่หนีไปจောက်ติบงตกย่าตัวตะดิยาเออผู่ยานี่เม้ทัวไปဆိုရင်ဥစဉ်อ๋อဒါทําไม่ยินเนี่ยตักแค่หนีตรงทัดตาดีโลပဲမြင်น่ะเนาะจิตะบาวะก็อ่ะမတုနေဘူးล่ะတုနေတယ်ล่ะမလွဲနေဘူးล่ะလွဲနေတယ်ล่ะผู่နေတာဟာငာလားตะบาวะဖြစ်စီကြီးล่ะဟဲ့မင်းနေတဲ့ဇပင်ကဟောငာလားตะบาวะဖြစ်စီကြီးล่ะဟဲ့အဲ့ဒီตะบาวะကြီးကိုပဲတို့อ่ะငာလို့သိမ့်ပိတ်တဲ့အခါမရှုပ်နေဘူးล่ะရှုပ်နေတယ်ကောင်းပြီသူတော်ကောင်းတော့အဲ့ဒီလိုထင်မြင်ယူဆချက်ရဲ့အဲ့ဒီလိုထင်မြင်ယူဆချက်တရားအမှားလားအမှန်လားဟောဒါဆိုရင်ဟောကြည့်ဘဝတစ်ချောင်းလုံးမှာဟောဒီခန္ဓာကြီးကိုပဲငါလို့ထင်မြင်ယူဆချက်မှားတာကောင်းပြီအဲ့ဒီအချိန်တုန်းကတို့မသိခဲ့ဘူးပေါ့မဟုတ်ဘူးလားဟုတ်သလားဟေးဟေးဒါပေမဲ့အခုတရားလုံးအားထုတ်ပြီဆိုရင်တော့မသိသေးဘူးလားသိသေးပြီလားဘဝခန္ဓာမှာငါမရှိဘူးယုတ်နံခန္ဓာပဲရှိတယ်လို့မသိသေးဘူးလားသိသေးပြီလားဟေးဒါပေမဲ့ပိုင်ပိုင်နိုင်နိုင်သိသလားတစ်ချက်တစ်ချက်ပဲသိသလားမတိချာတဲ့အသည့်ဝိုးတော်အသည့်မပယ်တတ်နိုင်သေးသေးတန်တရားတွေနဲ့တည်တဲ့အသည့်ဒီလိုလာတာဒီလိုလာတာနော်ဟုတ်မဟုတ်ပါလိမ့်မလားရုပ်လေးပြောတယ်ငါလိုလဲခေါ်နေတယ်ဘလို့ကြီးတော့ဟဲတန်တရားတန်တရားဒိဋ္ဌိနဲ့ဝိစီကိစ္စဗါတယ်လေဟဲ့ဟောကြည်အမြင်မရှိရင်တန်တရားပွားတာပဲတန်တရားပွားတယ်ဆိုတာအမြင်မရှိနေလို့တန်တရားပွားတာဗျာနော်ဟောဒီအမြင်မကိုဖြုတ်ထုတ်လိုက်တည်နဲ့တပြိုင်နက်တည်းတန်တရားကင်းအမြင်ရှင်းတယ်ဗါတယ်လေဟဲ့တန်တရားကင်းပြီးတော့အမြင်ရှင်းတယ်တန်တရားကင်းအမြင်ရှင်းညံတက်တယ်ပေါ့ဗျာဗါတယ်လေဟဲ့တန်တရားကင်းအမြင်ရှင်းညံတက်တယ်ညံထက်လာဒါဆိုရင်ညံတက်ချင်ရင်ဒိဋ္ဌိပြုတ်အောင်ဖြုတ်ဗါတယ်တော့အမြင်ရှင်းချင်ရင်တန်တရားကင်းအောင်လုပ်ဗါတယ်လေနှစ်ခုလုံးလောရမှာလားတစ်ခုပဲလောရမှာလားဟောဒီဒိဋ္ဌိကိုရအောင်ဖြုတ်နော်ကဲကောင်းပြီတိုးတည်လောကထဲမှာနေရနေစဉ်တော့ကမသိဘူးဒါပေမဲ့တရားထိုင်တဲ့အခါမသိသင်ဘူးလားသိသင်ပြီလားမဖယ်ထုတ်ရဘူးလားဖယ်ထုတ်ရမှာလားဘုရားရှင်ကဟောပြတယ်တတ္တိယဝိယဩမတောတရှမနောဝမတ္တကိတက္ကာယဒိဋ္ဌိဘာဟာနာယတတ္တောပိတ်ခုပရိပဇေတဲ့
Belu biasa lesu dek aja lor. Yangwa langsu, Thai umi lang, Thai ti emian xiao de. Pasang biasa lesu, Thai ti kami tiang lo atau ni, ama mesti ni gubu biasa. Ama mesti ni dek dua dua de, menyang punya mayang ni, menyang punya mayang ni busui, dua de tanda wusinya kan lukin saya cawu masih. No, era jalan lo tiang lo atau de sure dek ama, hodi Thai ti gu ayam he. Mungkin saya lor iyal le biasa no. Anaisa doka anada. Nama sude, hari dayti ko ayam pe. Tuh tu orang no, mian nak heran no. Bagu ayam pe apa le? Dayti ko ayam pe. Tadi ya uya omato, pihasin hobi aje deh. Belau ye jitu le soye. Yangwa langsu, Thai umi lang de. Lu dia mah yangwa mah langsu ni de. Eri langsu ni de luha. Tadi sese ni cene. Sebido tadi sese ni soye ni. Di langga bega piatale, bedu piatale. Tida ne lu dala, wa ne lu dala. Di gene so tan ne waris sebido lu thara la. Lain macam ni de, lang ayen no de, dah lede no, bayen lo ame, lang ayen no, ke Thai umah milau ni de, hei kau ni mah milau, lau ni de soye dimia, to mika kuda la, sure mika kuda la, ke mitya kuda la, edi ni lo lain macam ni de, mian mian ni de, jiwa langsu, Thai umilau, Thai ti mian xiang de, ye macam lo la, ye jida la. Ero, ye cide de, mugo saya doa jika le, hey, meno, naisa doka nata nama sure, tadi ayen pade, baru baru le hey, tadi ayen pesuro, doka nama si janti ang, lama peluya ma bo, magulah udah lah hey, kana ma si janti ma peluya ma, ke kau bi kana ma beluni ya yuda dale sure ka, tu pihpan niu ni sen, kai mau kana gujiu ngalu masuai ni ulas suai ni, magulah udah lah, dekai masuai tha ulas suai tha dale, dekai matien tha ulas tien tha dale. Kau kau ni, ini apa mana ni dong? Mati, aku nyanyi lima si membeli tiada ni kan? Mati deh mula ti deh bilah. Mula asih begadi dabo kat cahala kanda lah. Ini kanda kan? Wid rupai kanda, widne kanda, tinye kanda, tinggalre kanda, wajane kanda, kanda ngapa? Acin cawle mesu rupai kanda suraga, yaudaya. Hei widna, tinya, tinggalra, wajane suraga, nandaya. Edi kanda ngapa ko? Acin cung lay deh ka? Yone na, mana bawa si deh? Edi yone na ko berdua ngalu tamatin ni ulat ini dala, mau bulah dala, madi bulah di dala, ngalu matin ni ulat ini dala. Tercela dayti amilai, yone na ko ber ngalu ini dala. Ho? Edi yone ngana, edi yone na ko ngalu ini video kanda ngapa ko le? Ngalu ini video majuzai tahu la, majuzai tahu dala. Hei, tu nausun tu dari belau di juzai thada le. Hodi kana ma, tu lalu tu saya kaisar de, tu lalu ne tu lalu ni de. Hodi bawa kana ji ma, tu lalu tu lalu ni de. Ya alung ngalu pangcung bido yudhara, belu yudhara le. Ngalu pangcung bido yudhara. Uba ma, mienzai, mienzai taku piapo adue. Panai basia ma le soye, asih ayone miasi aji, bade le. Asih ayone miasi aji. Eri sen ayun ni mesti di TK potai, eri lom TK bama, aduh ni kan bahasa bawa de, mesti saya di lom bawa awal bawa dah lai, eri lom mesti saya bawa dah aku, mesti lo ti dah lah, ngamien de lo ti dah lah, ngamien de, di lom ni nana, tercela dayti ni ayu lai bilai, kana bama dayti ni ayu dua dah, pada lehi, dia cuman ni am siro bubya, no, he. Tegaroh mina mina sura tercela mesinga mina lah he, mesinga tujuji mina lah asensi mah mina lah. Dasar mesinga mesti saya cukup ibu tu, lu ada nezo lu ada cekak asensi ame, oh, bahasa mana le? Asensi ame, mesinga cuci ame. Adi mesinga cina asen tikai bama bahasa buat eh, mesinga buat eh, adi mesinga buat eh sura. Dasar yang senda bi, acang metetela, acang yang acu pi ni dah lah. Mianzaya asin ayunga acang, hari lo mianzi zaya acu ke kau bi, hari lo acang acu ne pipo ni de, hari tabawa mula asikan dah bi, pada le, acang acu sebiro pipo ni de, tabawa mula asikan dah. Enaku duga acang acu sene muda bori, mesti bene, alam pangcung biro belu yudara, ngalu yudara, ngamien de bo. Dijaji dijaji, ngaga mienala, mesiga mienala. Ejlo mesiga miene, mienchen day mienala, acangsima mienala. Turakono di belera dabe, oh onanya mienala. Ho mesi ecine, sen ayon tikai ma basai boada le,
mien sai bwa da ke kaung bi ho phe le lai mae soe di u zin ayon shi ma la ho phe ayon mae la da soe a chang ma shi yin ma shi bu bo a chang shi yin shi de bo a chang tai sain de lo phya ya de bo ma bu la ho da la hi a chang tai sain de lo phya ya de ke kaung bi a so dong ga sa ga le cha ke ho ma ai di ma da ga ma yauk ji yat ni de so da ta cha la a sin la ho ai a sin go a sin lo ti da la da ga ma lo ti da la ho di ku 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 go Honuma Hodi edit the Gamago, mean that Minago, mean say Lodi the la, Mammy and the Lodi the la. Hong, Mammy and the Lodi, that's when Dodi, Eddie, means a yane, mean that, mean there's a day, Eddie Aboma, Nga Lod Niyama, you daula, you dadala, Tachala, Dati Lai, Nga Gamine, Dilupiada, no, that's when Eddie Amina, Mangane Amina, Mayane Amina, mean Jane Miadala, a Jangsima Miadala. A Jangsima Miada, Hong, Nami, Sude, Kajado, Hodi means they go came de Chanda, Kupen goes and Pete, Nasuya, Dilumapi, Lafi, the Lahi. Ho, Amanda Gedo, Naga, Mina, La, Mesiga, Mina, La, Mesiga, Mina, Ho, T. Edilo, Saint Ione, Messi, a T. K. Bama, mean this Ailo Boada, no? That's why in Naga, Mina, La, Changjang, a Jupila, Dala. A Changjang, a Jupila, de Hodi means they the Timeni, Dala, Pion Leni, Dala. Ha, Sensati, Sensani, no? ตีเมียนนี่เดตีเมียนนี่เดตะโบล่ะเปียงเล่นนี่เดตะโบล่ะเปียงเล่นนี่ดาเปียฮ้อเมียนฉินไอ้เมียนควยสีเยล่ะโตทับพี่สิ้นซาจิเมโตตะดิเมียนฉินไอ้เมียนควยสีเยล่ะสุดอ้อตะคาตะคาจ้ะรอเมสีนาเดโยกาหลุไม่ผิดตาอูล่ะผิดตาเอ้ดิโลเมสีนาเดโยกาผิดล่ะบีสุยจี้ฉินไอ้จี้โลยาดล่ะกาท่าดล่ะไอ้อเล่นอย่างเวมาสุโลเมสีโอ้อ้อท่าดาเนาะดาสุเมียนควยสีดอเยล่ะเฮ้ฮ้อ ဒါပေမဲ့အဲ့ဒီမြင်တယ်ဟောဒီမျက်စိမြင်တယ်မြင်တယ်ဆိုတဲ့နေရာမှာငါကမြင်တယ်ဆိုဟောဒီမျက်စိကိုလည်းငါလို့တို့တတိမတိုင်းပိတ်ထားဘူးလားတိုင်းပိတ်ထားတာဒါပေမဲ့ငါလားတဘာဝကြီးလားဟဲ့နာဟောလေလားငါလားတဘာဝလားဟေးဒီမှာတခုခုချိုးယွင်းသွားပြီဆိုရင်မြင်စိပုတ်ခွင့်ရရဲ့လားဒါဆိုရင်တို့တတိစဉ်းစားကြည့်ဟောဒီမျက်စိပြတ်သွားမယ်ဆိုရင်လည်းမြင်စိဖြစ်ပေါ်ခွင့်မရှိဘူးအစင်းအာယုံမရ
naga lobi lo yaya la. Ho? Messi le la. Messi et dima, messi popo adre naga niya yubido when lobi lo yala. Ho? Ti, edi messi popo adre kanaguga, tuabido niya yubi kubilo yaya la. Ha, does we mean chin logo baga lo ni daro? Messi ga lo ni da. Hey, lo chin and loa dala, a chong tay sing mapia dala. Ha, does we go bang goes and see dala, a chong tay sing the lo pini dala. เจ้าใต้ส่งตัวลูกพี่นี่เดหอดิเมียนใส่หาตีเมียนนี่ดาลาเปียงเล่นนี่ดาลาเอ้อดาเปมารุงอ่ะสินซาจีสินซาจีเอ้อเราดูว่างากะเมียนเนี่ยซูสินซาจีงาลูกไม่สวยเท่าล่ะสวยเท่าดาลาดิจะเจ้ากูจะบอกป่าวเองตลอดชินว่าเลยเปียโนงากะเมียนดาลาเมียสีกะเมียนดาลาเมียนเชนเอ็งเมียนดาลาเจ้าสีมาเมียนดาลาเจ้าสีมาจูพี่คนยาดาเปียนาเลยเนาะเจ้าสีมาจูพี่คนไอพี่ละเดจูเดียดิเลตีเมียนนี่ดาลาเปียงเล่นนี่ดา ถ้าเปียงเล่นนี่เด้อดีขันดาเด้มาเอ็ดดีเปียงเล่นนี่เด้มีนใจดีเด้มางาสุดาไปเอล่ะเฮ้ตู้สุดาวอชีเอล่ะเฮ้ปกุตัดตัวยาวจะไม่มาข้อเสียเอาไปเอล่ะเปียตัวเขยบีบีมีเลี้ยมีจิมีดีบีดอกเปียตัวเขยบีบีนอกจากตีนี่ดาเส้นบ้าบีดอกตีนี่ดาโน่เกจิถ้าส่วนมีเสียงเสียงอายุงาวตีเมียนี่ดาลาเปียงเล่นนี่ดาเสียงอายุงเปกาเล่เปียงเล่นนี่ดากูยังมีสิ่งที่เปกาเล่เปียงเล่นนี่ดาเกมีสิ่งเปกาเล่ เปียงเล่นนี่ดาข้างหน้าสุดาตีเมียนี่ดาทุกคนมาบ้าบูน่าเลยเนาะตีเมียนี่ดาแต่คุณมาบ้าบูแต่บ่าวพี่เสด็จเปลี่ยนเลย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 ดีลูกด้วยนี่ดาเปียเสียงบุลูเปียวมาเลยสุดาดูฮอดีมาจีดูกะฮอดีเมียนเมียนเนี่ยสุดเลยนี่ยามางากะเมียนเนี่ยลูดูเด็ดดีอายุสิเด็ดเนาะเทียนเมียนเฉยไม่ใช่เวลาสิเดล่ะเมียสิไม่ท่าเมียนละเมียสิไม่ท่าอากูอุ้งเสียงเมียนละบ้าลูกมาเมียนอะไร อาจารย์ไม่ได้ใส่ลงมาเมียนะบาร์เล่อาจารย์ไม่ได้ใส่ลงมาเมียนะบ่มาบูลาอุดละเฮอาจารย์ไม่ได้ใส่ลงมาเมียนะเอ็ดีอาจารย์ไม่ได้ใส่ลงมาเมียนบุษโกรเดก้าเก่งงาสุดาชิดาละงาสุดาเทียนทายุลาเฮฮาเซนซาเซนซาโน่ดูเดียร์เอ็ดีมีใส่บ่มาเลยงาลูกมาสวยอุลาสวยดละเก่งกังบีฮอดีอาจารย์จ่าเดอาจารย์จ่าเดจ่าเดบ่มาเลยดีลูกมาเทียนทายุลาเทียนดละงากาจ่าดละนากาจ่าดละ ฮอดาส่วนจ้าเช่นอารมณ์เบิกอารมณ์นี่ดานากาอารมณ์นี่ดาเก่งน่าจีบจะต้องไม่สู้จ้าบ้ามาเลยอาตมาสิ่งว่าจ้าบ้ามาเลยฮอดจ้าที่ใส่มาบ่อยาบูบีอ่ะโน่
Tasi mien de logo, mesika lonida. Jade logo, naga lonida. Nansu de logo, nakonga lonida. Lokchen de loa dana, a chow tay sema piadala. Tay ye chide, a chow tay sema piada. Ima the me ati idam or dide. No, a di a chow si, di juci da be. A chow si the lo piada. Badele, a chow tay sem the lo piada. Ke? Sisi bio nale of your. ไอ้ด่าเด้ตั้วถิ่มมียีมุ้ยนายาฉินโลผิดบ่มาล่ะใช่แน่เนาะถ้าซื่นโกป่ายโกใส่สิด่าละถิ่นท้ายอยู่เตเตละเฮ้อจ้องใต้ใส่ตะโลผิดนี่เด้ขันดาเด้มางาอ้อป่ายะล่ะตู่อ้อป่ายะล่ะယောက်จ้าแม่งมาปกกูตัตตวะเปล้อเสียอ้อสิยะล่ะเฮ้เฮ้ถ้าซื่นฮ้อดิมาจิหนั่นเด้อลูกกูบักกะลุเด้นักข้องกะลุเด้ซาเด้อลูกกูชากะลุเด้ผีตุ้ยเด้อลูกกูโกกะลุเด้จั่นตุ้ยเด้อลูกกูไส้กะลุเด้ฮ้อถ้าซื่นจิฮ้อดิค
ကြည့်ရင်သူကိစ္စနဲ့သူမလုံနေဘူးလားလုံနေတယ်လားမျက်စိကမြင်တဲ့အလုပ်လုပ်တယ်နားကကြားတဲ့အလုပ်လုပ်တယ်နှာခေါင်းကနမ်းရှူတဲ့အလုပ်ကိုလုပ်တယ်တကယ်လို့များငါပိုင်ငါဆိုင်ဖြစ်တယ်ငါရှိတယ်ဆိုရင်အခုတရားနာနေတာဒီမှာနော်ဒီမှာညင်ညင်လေးထိုင်နေရအကောင်ဘူးညင်ညင်လေးထိုင်နေတော့ညောင်းနေအဲ့တော့ငါတကယ်ရှိတယ်ဆိုမညောင်းနေဒီလိုပြောဖို့ရရလားဟဲ့ ဟေးဒီမှာဦးစင်းကြီးကြီးမြင်နေရတာဦးစင်းကြီးကပူတီတီမဲတူတူချစ်ကကကြည့်လို့မကောင်းအခုချိန်မှာမင်းသားချောချောမေသိမိချောချောကိုရီးယားစကားပြဆန်းကြည့်လို့ရလားဘာလို့မရတာလဲမရှိမှမရှိတာအเจ้าမှမပြေစုံတာဗျာတော့ကဲမျက်စိမိုက်ထားမျက်စိမိုက်ရင်မြင်လားမြင်ပါဘူးမျက်စိမိုက်ပြီးတော့ဟေးမျက်စိကတော့ညောင်းလို့ခဏမိုက်ထားမယ်နားကသွားပြီးတော့မြင်ပေးကြည့်ရလားမရပါဘူးဗျာနားခဏသွားမြင်ပေးစမ်းရလားမရပါဘူးမင်းအဘူးဘ
sade lo, nakonga, nasu, sade. Sado eat these up whereas who need? Bakers honey. Edo dimale, a summa beer out, sade dale, takade, a simbi ounce ubido. Eddie's honey, bong bido canago bo, jong bido canago bo, bong, e, sa, baby, diloji. Ya la. Ho, ji. Kanama Edilo do a low do lonely there, hodi bawa kana jigobe, do a nga lomatin, haula tin other. Eddie atinga, the chala, deity lahi, the chala, deity amina. Mamani, ula mani the la. Edilo, a mama candidate, a mango medida, bo, babulai. Hodi kanda ngavaga, do rope, zagama biodalo. Edilo, mia zagapio dalo, she, hey, oh my jiza, mia ziga zagapio dialy. Homa, do ga mean that a low do a do lonely da. Dilubioma, dilubioma. A team of your dying through the wine your jamabia, missing and nane a tinto, missing and a cone a tinto, tonima. Hey, na, Homa Jiza. Do a mean that a logo, messi, sude, naga lonida. Messi got lonida, eta go bed, do a bina, navy, nami and the little lady do panida, ha ha, a you. Now, Lela. Now, I let messi up, yam yo. Hey, messi, dimaji, jada, di naga janida. Eddie Naga Jani Dajiu Betua Nalu Leishoni da Twila Huma Yui Adilubama Dilubama Belubama Ro Wavula the Lai. Me and Jan Naza Aya Alonga too alone to Malone Yaula Lone Yadana. Miaziga mean low loaded. Naga Jade low loaded. Nakonga Nasu de low loaded. Shaga Sade low Kanaguga Titu de Seika Jan de low ho kanaguma atize nyane kwebi jideka. The chala do a load to load it alive. Do a load to load it, Jada. Look chin, lower dala, a chong tay same up here alive. A chong tay same up here, be then now Timiani dala, Pion Leni dala. A hombie, a de azato, a hombie, a de azato, Dilo machine, Ulashinidra. Kay, come to the gondo, Hodilo, mean these a jazz, these a nan, these a ho, sa say, Eddie say, say, says what a chala, nana. Ho, mean a jazz yat, asa she de yat, the chala yola. Mu ye a chin chola in Banebabeshi. Yonin and Messi, Edago Bane by Mendi on Lame, Nian by Mendi on Lame. Gay, call me. Hodi a mago pay booze with their cajado, Kana, a sigu, you lit the Pomulu, Ladumala. You lit she need their canda, Belushini Dale. You lit she need their candago, Shin lit the on low. Badele, you lit she need their candago, Shin lit the on. Belushi amale, Nama bade a ti, Nama bade a ti, Nago pay to be do. Kanaga piani de yo yo ligo, shin shin libe di on, oh, Mavula ho de la he, he,
Eddie Lodu, Hodi Kanago, Muye, Chenchole, and Tachala, Yonena, Belahi. Oh, Eddie Yonena, Nema, do Titi Chachasinajime. These ain't Wajime, no? Do you need tiny, tiny air cajado, Jaja, Taineka, Oga, Mabula Budala, Matimula Dinala, the Mute Piedala, a Mumu Piedalahi. Ha, Nene Pure, Dodo Pure, Ta Pure. Ha, many name attending our Tabi Chambure. Eddie Lu Puni de the boat, the Bawaha, the Chala, Yulishinidala, the Chala, the Bawade Shinidala. Eddie the Bawade people need a good Nga Lumalo Taula Lotala, the Chala Mani Dala, Nga Shida la Yoshidala, Puni de Sudale, the Chala Yodiala, Udale, Yo, Dini Dale, Yo, Downi Dale, Yo, Kaini Dale, Yo, Suni Dale, Yo, Ho, the Mute Pidala, a Bianlan de Pinidala. A pion le pinida, a pion le pin, nga lu lo tade a kajado, a can kepido. Do the di, the yatina, a kema joni, ula jonida, a kaya kello, a kejonida, no? Badele, kaya kello, a kejon, gay gombi doesn't, you li shini de kanago, shenshin le di on, lo, ulodame, you li shini de kana, hey, doesn't it taineka, di chaji, boo, we don't dead. Boo, we don't dead lying, nga de gay she des, ho ye. Hey, mabune, the lausu, yabi. ดีแท้ปูยงามณีနိုင်ဘူးထွေတော့မှာတလောက်ဆိုရပြီဒီแท้မပူနဲ့တားလို့ရရလားပါလို့မရတာလေငါပိန်ငါဆိုင်တာတခုမှမရှိဘူးငါဆိုတာထင်ထားရုံတဲတဲလို့မပြောခဲ့ဘူးလားပြောခဲ့သလားဟောပူနေတာတခြားလားယုတ်တရားလားဟဲ့အဲ့ဒီယုတ်တရားဟာအကြောင်းမဲ့တဲတဲလားတဘာဝဖြစ်စဉ်ကြီးလားတဘာဝဖြစ်စဉ်အကြောင်းတိုက်ဆိုင်တယ်လို့ဖြစ်နေတာနော်ကဲဒါဟိုနောက်ရမှာရှင်း အခုတဘာဝဖြစ်စဉ်ကြီးသူ့တဘာဝအတိုင်းမပြနိုင်ဘူးလားပြနေတာဟောယောဂရှုစရာအရှုခံနေနဲ့ရိုးရိုးလေးပြနေတာညံဖက်ကငါလိတ်လို့လို့ရှုပ်နေတာညံဖက်ကငါလိတ်လို့လို့ရှုပ်နေတာကဲကောင်းပြီအဲ့ဒီလိုပူနေတယ်ဆိုတဲ့နေရာမှာငါတကယ်ရှိတယ်ဆိုမပူနဲ့မနဲ့ကဘာကြွေးထားတာလဲသမင်းကြွေးထားတယ်နေ့လေကြရင်လဲရီထိုးပေးအောင်မယ်ခဏနေကြရင်လဲမုတ်ထားကြွေးအောင်မယ်ခေါ်ဖီတိုက်ပေးအောင်မယ်ပေါ
ตัวเจ้าได้เสร็จแล้วปูเสียชีปูแม่เตียเสียชีเตียแม่ไก่เสียชีไก่แม่สู้เสียชีสู้แม่ต้องเสียชีต้องเอ้อดาตะชาลาตัวเอาลงละเฮตะชาลาตะบวาผิดเส้นจีล่ะเฮ้ดาส่วนเตียเสียจีขันธ์ดามางาสิดาลายกสิดาลายเฮ้ฮะจีเปียงแลนี่ดาตะชาลายกล่ะไอ้ดิโลไอ้ดิโลยกโลติเห็นฮอดไตฐิไม่เส้นตัวอูล่ะเส้นตัวดล่ะชู่นี่แต่ไข่ตันแท้มาไตฐิไม่เกินตัวอูล่ะเกินตัวดล่ะไตฐิมากวานี่อูล่ะกวานี่มาล่ะ เฮ้นั่นเฟก้าจิโอนั่นเฟมาเลจิฮอดีขันดามาโตเดดีนั่นสุดาตะชาลาตีนี่ดาล่ะเฮ้ฮอตั้วเชิงไซลาเชิงไซอาซาสิเดตีนี่ดาอาลุงตีตะชาลานันเดียล่ะฮอฮอเอดีนันเดียกาวตะคูเดล่ะอะหมายไลอะหมายตะคูเดผิดนี่ดาล่ะอะเปียงแลผิดนี่ดาล่ะอาชวยเชิงลาเชิงตั้วเชิงนาเชิงไถ่เชิงฮ่าเอดีมาตะฉินเดฉินนี่เดนันเดียตะมิวเดล่ะอะหมายไลฮอดียกขันนากูตีตีนี่ดาตะชาลานันเดียล่ะ พออคุปูดาโปโลปูดาโกตีเดเตนาโปโลเตนาโกตีเดจาดาโปโลจาดาโกตีเดฮอตีตีตีสุดะเนี่ยมาไอ้ดินันเดียกาวตะมิวเทละอะหมายไลตีเมเนดาละเปียงแลเนดาละฮะเปียงแลเนดายกเผกกาจี้เห็นเลยเปียงแลเนดานันเผกโกลั่นจี้เห็นเลยเปียงแลเนดาไอ้ดิเปียงแลเนดะตะบาวะผิดสินจี้เนี่ยมางาสุดาตะเกบายะล่ะงาสุดาตะเกชี้เห็นล่ะเฮ้ดาส่วนยูยูเล่ชี้เนดะขันธาโกชินชินเล่ญานเนจี้เดอะคะอะชินซ้องญานเนจี้ ขันธ์ดาโลตุ้ยดาละงาโลตุ้ยดาละขันธ์ดาโลตุ้ยดาละงาชี้นี่ดาละเมษิเลนี่ดิยูยูลิชี้นี่ได้ขันธ์ดาโกชินชินเล่เมียนอองจี้งาโกตุ้ยดาละขันธ์ดาโกตุ้ยมาละฮะขันธ์ดาโกเว้ติขันธ์ดาโกเว้จีบาเดเลขันธ์ดาโกเว้ติขันธ์ดาโกเว้จีฮอดิเทนท้าได้งาโกผุ่ทุ่ยเลยงามาบาเลผิดดิงามาชี้เลยยะดิงาโซดา ตะชาลาอปุเตเตจีล่ะเฮ้งาลุลุชุ่นนี่ดาเลยตู่เรากองโนบาเดเลยเฮ้งาลุลุชุ่นน่ะดาส่วนไอ้ดิชุ่นนี่ได้งากูเพงามาปาเลหนีลุยะเด้เปียบาเดเลยเฮ้ตู่ตู่เรากองน่ะงามาสิลุไม่ผิดปูดีลุเทนน่ะดากูบ่ฮู้ล่ะฮอดล่ะดาใบแม้งามาปามาหนีลุลุลัดดาบาเดเลยงามาปามาลุลัดดางามาปามาจีนะมูอเปียดางาสิลุชุ่นนี่ดาบาสิลุชุ่นนี่ดาตู่ดาส่วนเมียนๆเผ่ทุ นั่นเลยเนาะตู้ก็เผ่ท้อสุดได้ขาตู้ก็ตั้วเผ่มาละขันธ์ดาโกญาณเนี่ยตีมาละยูยูเล่ชื่อนี่ได้ขันธ์ดาบ่รู้ชื่อนี่ดาแล
Belu yuyu lishi ni dale pu me te me kai me khe me su me ao me dai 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 ne phin ni me shin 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 phin ni me a ye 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 phin ni me ai da ta cha la yuyu lishi ni da la pin ko mu la tabawa pagati a shi ai da ta cha la yuyu le la yuyu lishi ni de khana ko nyan phe ka nga ma ba de a ti ne shin shin le ti ao lo na le de no yuyu lishi ni de khana ko shin shin le ti ao lo da so yin shin shin le ti bo a twe yauk nan lo be ti Yonan Lube, Miaunti, Badele, Yonan Lube, Yonan Lube, Miaunti, Chansi Yame, Sinza Yame, Twikome, the guy, Nairia, Longo Nomebia. No? Hodi Yonan Kanajigo, Nadege, Shimashi, Sisi Giame, Bulame, Sisi Giame, Ke Kayame, Lila Yame, Tondame, get low down the carette in Vileme, Ticha Taimido, Kugugu, Mikuni, Piame, Bulame, Kugugu, Mikuni, me, Bulumi Amale, ha. น่าจะแก้ไขขันแก้ได้ออกมาปูโลซูโลขึ้นไล่เอ้อล่ะอย่างงาล่ะกั่วกูเมเนาะกั่วกูเมกูกูเมพี่တော့ส่องจิเงี้ยๆเลี้ส่องจิไม่ชวยเนี่ยดีจ้องตาจ้องโนเปล่านี่ล่ะไม่ชวยเนี่ยเงี้ยๆเลี้ส่องจิส่องจิได้อาคามาปูเด้สุดาตีเมเนี่ยล่ะเปียงแลเนี่ยล่ะจาๆส่องจิยินปูดาตีเมเนี่ยล่ะกูตุ้ยมาล่ะอเปียงแลกูตุ้ยล่ะมาล่ะอเปียงแลกูตุ้ยล่ะเอ้อดิอเปียงแลกูตุ้ยพี่ซวย ညံဖက်ကထပ်ပြီးတော့တဆင့်တက်ပြီးတော့ထပ်မေးအဲ့ဒီအပြောင်းလဲပြင်းနေတယ်ဟောဒီပူမှုသဘောတဲမှာငါတကယ်ပါသလားစဉ်းစားကြည့်နော်ငါတကယ်ရှိရင်ဒီလောက်ဆိုတော်ပြီတားလို့ရမှာပေါ့မဟုတ်လားဟုတ်လားဘာကိုအလုပ်ပေးနေတာလဲတမသင်္ကပ္ပအလုပ်ပေးနေတာဒီလိုပြောမှရှင်းတယ်နော်ဘာကိုအလုပ်ပေးနေတာလဲတမသင်္ကပ္ပကိုအလုပ်ပေးနေဟာဒီပူမှုသဘောတွေပေါ်လာတယ်အဲ့ဒီပူမှုသဘောကိုစီစစ်အကဲခတ်တ
တွေဟောအစင်းစင်းဖြစ်တာနော်ဘာကြောင့်ဘူတာလဲဘူတယ်ဆိုတာတခြားလားတေဇောလားတေဇောပါဗျာတေဇောဆိုတာတခြားလားသဘာဝလားဟိသဘာဝဟာသူ့သဘာဝနဲ့သူပြနေတာကြီးပဲဗါတယ်လေသူ့သဘာဝဟာသဘာဝကြီးကိုသူကငါလို့လိုက်လို့နေတာဗါတယ်လေသဘာဝကိုငါလို့လိုက်လို့နေတာယိုယိုလားကန်းနေတာလားชกกูนี่เนาะก้านี่ล่ะตบาวะก็ตู้เนี่ยดีตบอเว้ยสิเด้ปูเด้สุดาตีซ้อเยตบาวะดูပြောနေတာดูပြောနေတာปูยินปูမปูยินเอ๊ะไอ้ด่าตะชาล่ะตีซ้อล่ะตีซ้อပါละอ่ะปฐวีส่วนเนี่ยติ๋นติ๋นไม่ติ๋นเปาะมายมามามายจ๊ะอ๋อมาราจ๊ะเนาะตะกาจินูญันดาช่อดาติ๋นน่ะตะชาล่ะปฐวีล่ะปฐวีပါละอ่ะปฐวีอาบอตีซ้อวายะตู้ตบาวะลักษณะอะไตตัดตะคูอู้ซี้ပြီးတော့ขันนาကိုเต็ดပြီးတော့ปะနေတာเอ้อด่าကိုดูว่างาหลุเล่าနေတာတကယ်တော့စဉ်းစားကြည့်လိလအကက်ခသုံးသကြည့်ဟောဒီသဘာဝဖြစ်စဉ်တန်းထဲမှာငါလိုပြောเสียတာခုမှမပါဘူးနားလေတယ်နော်ငါလိုပြောเสียမှာမပါဘူးငါလိုပြောเสียမှာမပိုင်ဘာရှိနေတာလဲသဘာဝဖြစ်စဉ်ဘာတယ်လဲဟေးသဘာဝရဲ့ဖြစ်စဉ်အဲ့ဒီသဘာဝဖြစ်စဉ်ကတည်မြဲနေတာလားပြောင်းနေလားကြာကြာအကက်ခရဲ့ဘယ်လိုသိလာမလဲအရှိန်တတ္တိလို့သိလာမယ်ဘယ်လိုသိလာမလဲအရှိန်တတ္တိကြာကြာအကက်ခရဲ့အရှိန်တတ္တိအဲ့ဒီအချိန်မှာပို့ပြီးတော့ရှင်းသွားတာနော်ဟေးအဲ့ဒီလက်ချိန်မှာရှိန်ကနေပေါ်လာလိုက်ပျောက်သွားလိုက်အစားထိုးလိုက်ရှိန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 ်ဟောအဲ့ဒီအရှိန်တတ္တိဆိုကြတဲ့ကအသွင်တဏ္ဏပုံစံနမိတ်အယိတ်ရောင်ပါမမပါတော့ဘဲနဲ့ပါပဲရှိတာလေဆိုရင်အရှိန်တတ္တိအဲ့ဒီအရှိန်တတ္တိကိုကြည်ရင်ကြည်ရင်နဲ့နောက်ပိုင်းညံတက်လာတယ်ဆိုရင်ပါပဲမြင်တော့တာလေဖြစ်ချင်းနဲ့ပြက်ချင်းပါပဲမြင်တော့တာလေဟိခန္ဓာကိုယ်လမ်းကြည့်ညံတက်လာတဲ့အခါဘာလို့ပြောစရာကိုမရှိတော့ပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်အစောပိုင်းကဒီလိုသဘာဝကိုသိရမယ်ဗောတဘာဝကိုတည်နေတဘာဝကိုရှုကြည့်ရှုကြည့်နေဘယ်လိုမြင်လာမလဲဆိုတဲ့အခါကျတော့နောက်ဆုံးဒီတဘာဝတရားတွေကိုရှုရင်းနဲ့ဘာပဲကြံတော့တာလဲဆိုရင်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အဲ့ဒီအချိန်နောက်အဲ့ဒီလိုမျိုးညံကပိုင်ပိုင်နေနေရှုနိုင်မယ်ဆိုရင်ဒိဋ္ဌိဟာရှုတိုင်းရှုတိုင်းမှာညံကဥသိနေတာဖြစ်တဲ့အတွက်အပိုင်ပိုင်အပိုင်ပိုင်အပိုင်ပိုင်ပြတ်ပြီးတော့ဖယ်ခွာပြီးသားဖြစ်နေတာနော်ဒါဆိုရင်ရိုးရိုးလေးရှိနေတဲ့ခန္ဓာကိုဘယ်လိုလုပ်ရမလဲရှင်းရှင်းလေးသိအောင်လုပ်ရမယ်ရိုးရိုးလေးရှိတဲ့ခန္ဓာကိုရှင်းရှင်းလေးသိအောင်လုပ်ရမယ်ကဲကောင်းပြီရုပ်ဘက်ကလည်းတဘာဝအတိုင်းပြောင်းလဲတယ်နံဘက်ကရောနံဘက်ကလည်းအခုအတန်တတိပိတတိတတိပိတတိမသိနေဘူးလားသိနေသလားဟေးသိနေတဲ့အထက်မှာတခုထဲလားအပြောင်းလဲနေသိရတာလားဟေးကဲကောင်းပြီဒီမှာနိုင်ရည်တွေကြာတော့ရေအားချိုးရအောင်မယ်ဦးစရစကကြောဝရှည်နေတယ်ဟာမတွေးဘူးလားတွေးသလားအဲ့ဒီအတွေးအကြံအားလုံးဒီတည်မြဲနေတာလားပြောင်းလဲနေတာလားတခါကြီးကအားပေးတယ်တွေးပါတယ်ခင်ဗျာဆူလိုတာကရုပ်ဖက်ကိုပဲကြည့်ကြည့်နာမ်ဖက်ကိုပဲကြည့်ကြည့်တည်မြဲနေတာလားပြောင်းလဲနေတာပြောင်းလဲနေတယ်ဆိုကြတဲ့ကမြဲလို့လားမမြဲလို့လား
အဲ့ဒီမမြဲတဲ့အထက်မှာငါလို့ပါရဲ့လားဟိငါလို့ပြောเสียရရှိရဲ့လားဟာငါလို့ပြောเสียရမရှိငါလို့ပြောเสียရလဲမပါတဲ့ခန္ဓာကြီးကိုတို့တတိယမထင်နေဘူးလားထင်နေသလားမမနေဘူးလားမနေသလားဒါဆိုရင်အဲ့ဒီအထင်မှကိုဖယ်ဖို့ခန္ဓာကိုခန္ဓာရဲ့ဖြစ်စဉ်ကိုအချက်ကျကျညံနေမိအောင်ဆောင်ကြည့်နားလေတယ်နော်ခန္ဓာကိုယိုယိုလေးရှိနေတဲ့ခန္ဓာကိုရှင်းရှင်းလေးသိအောင်လို့ဒါဆိုဒိဋ္ဌိမကင်းနေဘူးလားကင်းနေမှာလားဒိဋ္ဌိကိုယိုယိုလေးသိရင်ဒိဋ္ဌိဖယ်ပြီးသားမဖြစ်နေဘူးလားဖြစ်နေလားဟေးဒိဋ္ဌိဖယ်ပြီဆိုရင်ညံမတက်လာဘူးလားတက်လာမှာလားအမားဖယ်ရင်အမှန်သိတယ်အမားခံနေရင်အမှန်မသိနိုင်ဘူးဒါဆိုရင်အမားကိုဖယ်ခန္ဓာယိုယိုလေးရှိနေတဲ့ခန္ဓာအရှိကိုညံနဲ့ရှင်းရှင်းလေးသိအောင်လုပ်ကြာကြာသိအောင်လုပ်တဲ့အခါခန္ဓာကိုဘယ်လိုသိရမလဲအရှိန်တတ္တိဒီလိုသိလာမယ်နော်ဟေးဒါဆိုခဲနေတယ်တင်းနေတယ်တောက်နေတယ်ဆိုရင်စိတ်ရှည်ရှည်ထားကောင်းအေးအေးထားအချင်းကြာကြာအကဲခတ်နိုင်အောင်ကြိုးစားမရွှေနဲ့ဒီလိုပြောတာနော်ခိအရနာချင်းကိတ်ခဲပြီဆိုရင်လိုက်မရှုနဲ့ဒါကြော်ချင်းကြော်ပါစေမရတော့ဘူးတကကြီးပြောမရတော့တယ်နော်အရနာချင်းကိတ်ခဲမှုတွေဖြစ်လာပြီဆိုရင်လိုက်မရှုနဲ့ဘယ်မှာထားရမလဲအရခံရခက်လာပြီဆိုရင်စိတ်ကိုလျှော့နော်စိတ်ကိုလျှော့ပြီးတော့ရင်ချင်းနဲ့ကပ်ပြီးတော့တည်နေဘယ်မှာတည်ရမလဲဒီရင်ချင်းနဲ့ကပ်ပြီးတော့တည်ဟေးအဲ့ဒီလိုမနာချင်ဘူးဆိုတော့အစောကလေးကဟေးဝင်လေထိပြက်ထွက်လေထိပြက်ပြင်းပြင်းရှူသွေးပြင်းပြင်းရှိုက်တော့ဒီလိုလောက်ရမယ်နော်ဟေးအဲ့ဒီလိုလောက်ရင်းလောက်ရင်းနဲ့လောက်ရင်းနဲ့မှနာလာတယ်အရခံခက်လာတယ်ဆိုတဲ့အခါစိတ်ကိုလျှော့စိတ်ကိုလျှော့ပြီးတော့ယင်ချင်းလေးနဲ့ကတ်ထားဒီနားလေးတိဒီနားလေးတိတော့ခဏနေအောင်နာတဲ့နေရာရောက်သွားလိုက်အောင်ခဏနေအောင်နာတဲ့နေရာရောက်သွားလိုက်အောင်ဒီလိုထွက်ထွက်သွားတာဒီလိုထွက်သွားတယ်ဆိုရင်အဲ့ဒီထွက်သွားတဲ့စိတ်ကိုပြန်ခေါ်ယင်ချင်းမှာပြန်ထားယင်ချင်းမှာပြန်ထားပြီးတော့ဒီနေရာမှာပါရှိတယ်လေအကဲခါအောက်မှာတင်းလို့ကြက်လို့စူးလို့ပူလို့နာနေတယ်လို့ဒီရင်ချိတ်မှာလည်းရှိတယ်။ဒါဆိုရင်အောက်ကိုလိုက်မကြည့်ပဲနဲ့ရင်ချိတ်မှာပူရင်ပူသဘောတင်းတင်းသဘောစူးရင်သဘောအဲ့ဒီနေရာမှာဖြစ်နေတဲ့အခြေအနေကိုကြည့်ပြီးဆုံးအောင်လိုက်။ရွှေရမှာလားလိုက်ရမှာလား။ခန္ဓာကတိစီရငါလာပြီဟေ့ကြည်လိုက်စမ်းလို့ပြောနေတာဗျ။ဗါတယ်လေ။ငါလာပြီဟေ့ကြည်လိုက်စမ်းဒီလိုပြောငါဆိုလို့ငါဖယ်မှငါရောနေပြန်တယ်တခါကြီး။ခန္ဓာကပြောနေတယ်ဟေ့ဒီမှာကြည်လိုက်စမ်းဒီလိုပြောနေတာနော်။ငါဖယ်တာငါဖယ်တာဦးစင်းကိုတည်းလက်ရောပြနေတာ။ပူလိုက်တင်းလိုက်စုလိုက်တောင်းလိုက်ဆိုတော့ဟေးကြည်လိုက်စမ်းတဲ့ညံကိုခေါ်နေတာဘာကိုခေါ်နေတာလဲအေးပါတီကောငါ့ကိုလာရှုတဲ့ခန္ဓာလာရှုတဲ့ဒီမှာသူ့ကိုလာရှုတဲ့သူကညံနဲ့မသွားပဲနဲ့ဗာနဲ့သွားငါခုံငါခါငါယင်ငါဒူးများလိုက်တဲ့ငါငါနဲ့သွားတဲ့အခါညံဖြစ်သလားရှုပ်သွားသလားရှုပ်သွားပါဒါဆိုငါကိုဖယ်ဖြစ်နေတဲ့အချိန်တွေကိုယိုယိုလေးရှင်းရှင်းလေးသိအောင်လုပ်ယင်ချိန်မှာထားပြီးတော့အကဲခတ်ကဲခါလို့အဲ့ဒီမှာပူမှုစူးမှုတင်းမှုသဘောတွေတွေ့လာပြီဆိုရင်နောက်ကနှလုံးသွင်းလေးလိုက်ပူရင်ပူသဘောစူးရင်စူးသဘောတွန်းတင်းသဘောကင်ကင်သဘောအဲ့ဒါလိုက်ဆုံးအောင်လိုက်အဲ့ဒီအဆိုးရဲ့အဆုံးမှာအကောင်ဆုံးအခြေအနေအဖြေဆိုတာရှိတယ်နော်ဒါဆိုရင်အောက်ကိုလိုက်ရမှလားရင်ချင်းမှကတ်ထားမှလားရွှေရမှလားသိအောင်လုပ်ရမှလားဟေးအဲ့ဒီလိုကြာကြာစောင့်ကြည့်တဲ့အခါခန္ဓာကခဲတာကိုတွေ့မှလားကျဲတာကိုတွေ့မှလားတည်မြဲနေတာတွေ့မှလားအပြောင်းလဲတွေ့မှလားပြောင်းလဲနေတာလို့တွေ့တယ်ဆိုကြတဲ့ကခန္ဓာဟာတည်မြဲမြဲလို့လားမမြဲလို့လားမမြဲဘူးလို့သိလိုက်ရင်တခြားလားညံလားဟဲ့ဟောအဲ့ဒီလိုညံဖြစ်လာပြီဆိုတော့ဒိဋ္ဌိမကင်းမစင်နေဘူးလားစင်နေသလားဒိဋ္ဌိစင်ပြီဆက်ပြီးအားထုတ်မယ်ဆိုရင်တို့ညံဘက်ကမတက်လာဘူးလားတက်လာမှာလားဆက်ပြီးတော့အားထုတ်ရင်ခန္ဓာကိုဘယ်လိုသိလာမလဲအရှိန်ရုပ်ဘက်ကကြည့်ရင်လည်းအရှိန်နာဘက်ကကြည့်ရင်လည်းအရှိန်အဲ့ဒီလိုအရှိန်လို့သိလာပြီဆိုရင်တခြားလားညံဖြစ်ပြီလားဟဲ့အဲ့ဒီလိုဖြစ်လာပြီဆိုဒိဋ္ဌိမကွာနေဘူးလားကွာနေမှာလားကောင်းပြီသူတော်ကောင်းတော့ဒါဆိုရင်တို့တတိဟောဒီခန္ဓာကိုပထမအဦးဆုံးဘယ်လိုသိရမလဲယုတ်နံလိုပဲသိရမယ်ဘယ်လိုပါပဲသိရမလဲကြည်တဲ့အခါမှာလဲယုတ်နံကိုပဲကြည်ရမယ်ယုတ်နံကိုပဲကြည်ယုတ်နံကိုပဲသိယုတ်နံရဲ့ဖြစ်စဉ်ပြောင်းလဲပြောင်းလဲမှုဖြစ်စဉ်ကိုပဲအကဲခါအဲ့ဒီယုတ်နံရဲ့ဖြစ်စဉ်ပြောင်းလဲမှုကိုပဲပိုင်ပိုင်နိုင်နိုင်သိအောင်လို့အရေးမကြီးဘူးလားအရေးကြီးသလားဟဲ့ဒါဆိုရင်အဲ့ဒီယုတ်နံလို့သိရင်ယုတ်နံရဲ့သဘောတဘာဝတွေတည်မြဲနေတာလားပြောင်းလဲနေတာပြောင်းလဲနေတဲ့သဘာဝတည်ချမ်းသာမှလားဆင်းရဲမှလားအဲ့ဒီဆင်းရဲနေတဲ့သဘောတည်နောက်ဆုံးအချင်းချုပ်ရင်တခြားလားဒုက္ခသစ္စာလားဟဲ့ဒါဆိုရင်သူတော်ကောင်းတို့ခန္ဓာကဘာသစ္စာတိတာကဘာသစ္စာတေတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီကဲ့သို့သစ္စာလက်ချက်တပိနေတဲ့ဒီမှသာလင်းတန်တရာဝတ်တွင်းကလှုပ်ကဲ့မှဖြစ်တဲ့အတွေ့မမိမလျော့မပေါ်မဆားသောတတိတရားလက်ကင်ထားပြီးတော့ထက်ထက်တန်တန်တက်တက်ကြွကြွနုနုကြကြအဘဒယကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်း